YouTube မဟာ channel မှာတင်ဆက်ထားသောဗီဒီယိုဇာတ်ကားတစ်ခုလုံးကိုဖြစ်စေတစိုက်တည်တာကိုဖြစ်စေကူယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးအနက်တားမြစ်ထားပါရခင်ဗျာကူယူဖော်ပြခဲ့ပါကစက်သွယ်ရေးဥပဒေပုံမှ66ကြောင်းခန့်ငယ်အရာဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှ33ခါခွေအရာဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်သုံးနှစ်ထပ်မပေါ်တော့ထောင်တန်းနဲ့ငွေတန်းသိန်း30နှစ်ရက်လုံးဖြင့်ကြာတင်နိုင်ကြောင်းအတိပေးအပ ရေပါစင်းနဲ့ယူလာလေအလိုက်တရမှာဗောကိုကိုရဲ့မိမရေးဆိုတဲ့ဟောရေးရပါပြီဒါဟုတ်ဘူးလားဟုတ်ပါပြီကွာဟုတ်ပါပြီဟုတ်ပါပြီဒီလိုကောင်းမှန်းတာတည်လူပြိုပေါ့မဖြစ်ခင်တဲ့ကွာမိမယူပါလေကဲလာပါဦးမိမအဲဒီနားမှာလာထိုက်ပါရှင်မအလုတ်သွားရရလေအလုတ်ပြန်တဲ့အချိန်ထိရမုံဖွင့်နေရကွာရင်းနှီးမှာဟာတာတိုင်းနေအခုလိုမျိုးရမုံရဲ့မျက်နှာလေးကိုမြင်ရတော့မှာပဲစိတ်တမ်းမှာနေတာထိုင်တာရှိသွားတော့ပဲ။တော်ပါ။ဒါညာခါစားမလို့ပြော။နောက်ပြီးမှဒီမိမမျက်နှာမမြင်ချင်ပါဘူးဆိုပြီးတော့အလုတ်ဆင်းဘီယာဆိုင်သွားတာတို့ကာရာအိုကေဆိုင်သွားမှလို့မသိရကြ။အာ။ရှင်မောင်ကလေကွာအဲ့လိုမပြောပါနဲ့ကွာ။ကိုတို့ရဲ့မျိုးကနော်မျိုးနဲ့ရိုးနဲ့အချစ်ကြီးတာ။ကို့ဖိုးဆိုရင်လေမိမရပြီးတဲ့ဟိုကအလုတ်ကိုမစင်းမနဲ့ခွန့်တိုင်တာ။ဟော၊ तू လည်းအလုတ်လည်းပြန်စင်းတဲ့အချိန်မှာခလေးကင်မွတ်တဲ့ဖိတ်ဆောင်ဖိတ်နေပြီတဲ့။ပြီးတော့ကို့အတော်အဖြူကြီးတယောက်ရှိတယ်။ तू ဆိုရင်လေရှောက်ကြရပြီတဲ့ရှက်လို့တဲ့အိမ်ထဲကအိမ်ပြင်ထွက်ဖို့မပြောနဲ့ချင်းအောင်တွေကတော့မထွက်ဘူးအဲအဲ့ဒါချင်းအောင်တွေကလည်းပြန်ဖတ်တဲ့အချိန်မှာကလေးကနှစ်ယောက်တော့ရတယ်ရှက်တယ်ဆိုပေမဲ့ချစ်တာချစ်တာဘာလဲဘာရှောက်ပြောနေမှာတဲ့ရည်စရာပြောတာပါမိမရဲ့ယောက်ျားလှုပ်သွားနေတဲ့အချိန်မှာမိမတယောက်တည်းအိမ်မှာပြင်းနေရဲဆိုတာသိလို့ယောက်ျားရုံးကနေပြန်လာတဲ့အချိန်မှာမိမပျော်တော့ဆက်ပြေးချစ်လို့ချစ်လို့အိမ်နောင်တယ်ပဲဖြစ်နေပြီအခုချိန်ကြီးချစ်စကားပြောမဝတည်ဘူးအာမဝပါဘူးဘာဘာလို့ဝရမှာလဲအိမ်နောင်ကြပြီးမှပူတော်ချစ်လာတယ်ရီးစားဘဝတော့ကအငွင့်နဲ့ချစ်တာအဲအိမ်နောင်လည်းကြပြီးတော့အတွင်းနဲ့ချစ်တာအရန်ချစ်ချစ်တဲ့ချစ်ပူပြီးတော့ချစ်ကိုချစ်ကြည့်ရဲဆိုတာကျွန်တော်သိရကိုကောနော်ညတိညပတ်တွေပါမလားနဲ့ဟုတ်ရမောနဲ့ကွာချစ်ပါရဲ့ဆိုမှဘယ်ကညတိညပတ်ပါလာမှာလဲဒါကတဘာဝတရားပဲလေအိမ်နောင်တစ်ခုဖြစ်လာပြီဆိုတဲ့ဟိုကလင်းရမရရဲ့နှစ်ယောက်တည်းနေရတဲ့ဘဝဘလောက်တိအရသာရှိအဲ့အကြောင်းမို့လေဟိုပညာရှိကြီးကပြောတာပြောပါအောင်ဘလို့ပြောရလဲမိမိဇနီးကိုအသက်ကုန်ချစ်နိုင်ရောက်ခမကြီးနဲ့အတူမနေပါနဲ့တဲ့မချားဘူးပါဘူးဘယ်ပညာရှိကြီးပြောရလဲဒီပညာရှိကြီးပြောရလေခိုးတယ်လားမိမိကွာကဲအဲ့ဘုတ်ကြီးဟာတော့ဘယ်ချိန်ရှိနေဦးလဲနတ်ဆောင်ဆင်းနေဖြစ်နေလေဟိုမှမလဲကွာနေညာပြန်မှန်းသွားလို့ပါညာဆန့်လာရင်အိမ်မမအရတာရမုံမဲ့တကြီကြီးလုံနေပြီးတော့ဟာခိုးလို့ဖိုက်ရှာတော့နေတယ်ဘာဘူးလေရုံးအောင်လုပ်တယ်ကအင်ယူပြီးလောက်ရတာပြန်မှန်းသွားတယ်အဲ့ဒါကိုပြောတာလေကွာကဲပါထားတော့မျက်နှာထားသေးပြီးမနတ်ဆာထားဆိုင်ဟုတ်ပြီအဲ့ဒါကတော့ဟာဘာဖတ်သားချင်လို့ပါအာကိုကလည်းလက်ကိုခိုက်တယ်
ยาวกูจะแม่อะไรซะ ชมองลุ้มลุ้มสนานอะไรกูก็จะบอกชมองอะไรกว่าชมองเป็นแม่มาเลยกูก็อยากลุ้มเนี่ยพี่สาวลุ้มลุ้มในพี่เบ้าถ้าเราบอกกูกูเองทำไมกูก็ลุ้มตัวเองชมองเองมาเดียวแทนพี่เนี่ยพี่ว่าชมองจะทายเป็นยังไงอะต้องไม่ใช่แบบแล้วถ้าพี่เนี่ยจะว่าชมองลุ้มลุ้มมันน่ากลัวเนาะกูบอกน้อลุ้มเปล่าชมองกูเนี่ยเองนำมาจากกันเนี่ยชอบทายลูกกับข้อลูกกูกูน้อลุ้มเนาะ แค่แบบนี้บอกเราไม่ได้ใช่ไหมเลยคุณไม่พูดจริงไปไหมเลยยังไม่เห็นสันดาสุดหรอกอาจจะกูก็ยังจะกูก็ยังเลยมาเว้ยมันคือเราเชียร์เนาะเราดีมีอะไรสูบอยู่อาชีพเดียวยอมตัวจ้าเลยใช่ใช่แล้วกูก็มาเลยกูก็มองซะมันจะคุ้มชีวิตเลย ฮะดูกองยังดูกันนี่กองนี่บอกยังเฮ้ยอ่ะเนี่ยนี่ลายจ้าเลยโอ้สาลีมารู้กองอยู่ลายจีนะลงมาเส้นไหนยังล่ะเขาบอกว่าไม่มาอยากไปเดี๋ยวเลยเนาะมารู้สิเนาะมาเปล่าเจ้าชะตากองนี่เลยเฮ้ยเอาแต่ดูกองยังไม่เอาจีนช่างตัวหนูไม่มาเทียมลายอ่ะฮะไม่เนาะกองเนี่ยดูด้วยอะไรเพี้ยวเราไปมันไม่ต้องมาหน้าเลยมาเพี้ยจานเลยไม่เจนน่ะผู้สวยไม่เนาะไม่มาอยู่ลายอ่าโน้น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 อย่างอันนี้ก็จะเราลงว่าสักกูจ
ကောင်းတာနည်းနည်းဆိုးတာများများလုံးဝမယူရဘူးကျွန်တော်ထင်လို့ပါကွာဆိုးတယ်ဆိုတဲ့အရာတွေကောင်းတဲ့အရာတွေအများကြီးရှိတယ်ဆိုတာမင်းတို့မှမသိတာအေးမနဲ့မိုးလင်းလို့အဲ့ရနိုးပြီဆိုတာနဲ့နှစ်ဖူးလေးကိုလာနမ်းပြီးနှိုးတာပြီးသွားရင် breakfast hour အစင်နဲ့အေးမနဲ့စာစားပြီးတော့အလုပ်သွားမယ်ဆိုရင်ကားစီကိုလိုက်ပို့လိုက်သေးတယ်ဗျာအေးပြီးတော့တက်တာဆိုပြီးလည်းပြလိုက်သေးတယ်ညနေအလုပ်ကနေပြန်လာပြီဆိုရင်လည်းညစာစားဖို့အစင်နဲ့เออไอ้หลูก้าวเนี่ยอย่าตายอารมณ์มิ้นน่ะมาไม่คันซ้าพูดอ่ะกว่าอืมดอบากว่าโหซะแม้มาอย่าพี่ได้อป้องเต็นนี่โหเม่นี่แหละกาวจิตสบาหอบป่ะเอ้าอย่างงารัวอูแม้งโหลาขอดาญาติจ่ายงารัวอยินหลูกว่าส่งพี่แล้วบีอาเล่บาเล่ตอกสึกาสึกพี่เปียวอ๋อซูลาขอดาโหเสียโหเสียเอ้าล่ะไม่ผิดปูกว่าบ่ผิดหลูเลยงาแม้มามาไล่เด้กว่าโหเอ็งโซซิซิเปลี่ยนแกเด้โหโหฉันคงซ้าดีฉันคงซ้าไม่ลงเน่เด้กะเลกะจีอู่จ้าเม็ดปอกดีเน่เลยมาป้องเน่โหลมาไล่เด้กว่าအဲ့ဒါဘောကွာအယူအမဲသားဆိုင်ဆိုတာအဲ့ဒါကိုပြောတာထိန်တောင်းဆိုတာအိမ်ထဲမှာထောင်ကျသွားမိမဟိုဥစ္စာမြင်တာနဲ့ဟိုလောကကြီးကိုမမြင်တော့တဲ့ကောင်မိမဘယ်ဥစ္စာလဲအဲဟိုဥစ္စာလေဟိုဟိုညံ့တာပြောတာညံ့တာကယ်လို့တော်သေးတာပေါ့ကွာဟိုဒါနဲ့ရောက်မင်းနဲ့ရမုံနဲ့ဟိုမင်းတို့မိဘတွေလက်ဖွဲ့ထားတဲ့တိုက်မှာလေနှစ်ယောက်တကဘာတီဆောက်နေကြတာဘယ်လိုလဲအစင်ရောပြည့်ရလားစင်ရောပြည့်တာပေါ့ကွာလွတ်လပ်တာမှာ share ပဲအေးမင်းတို့ငါတို့မှလာမယ်နော်မင်းတို့မိမယူပြီးဆိုတာနဲ့မင်းတို့နှစ်ယောက်ပဲနေကြဟိုစင်မျိုးခေါ်လာဒီစင်မျိုးခေါ်လာမလုံးနဲ့ပြဿနာရှုပ်တယ်ဒါနဲ့ရောက်ဦးမင်းရောက်ကမှရောမလားတော့ရုပ်တယ်မလာဘူးကွာဖုန်းတော့ဆက်ဖြစ်တယ်ဩဩဥစားလေဦးတူးသမီးကွာဟိုတူးဒီတော့သမီးဆိုတော့စိတ်မချဘာမချဖြစ်ပြီးအတူလာနေရရောမရှိဘူးအဲ့လိုလည်းမဖြစ်ပါဘူးကွာ။လာနေရမှလည်းမဟုတ်ပါဘူး။ဟိုတမတ်ဟိုဥစားကိုမြင်တာနဲ့ရောက်ပါပြီဖြစ်ပြမှာ။ဟာရောက်အဲ့ဒါငါအလုံးလေးမိဘတမတ်ဟိုဟိုဥစားရဲ့ငါပြောတာမိမကိုပြူးစုတာယူရတာဂျင်နာတာအစ်စီကလေးစီဘာညာလုပ်တာလေ။အဲ့ဒါကိုမြင်တာရောက်ပါပြီရှက်ပြီးထွက်ပြင်းမယ်လို့ပြောတာ။မင်းကအဲ့လိုရှင်းရှင်းပြောတယ်။အဲ့လိုလိုဟိုဥစားမိပါလား။ကြံနေဖက်နေရတယ်ကားသနာမကြလိုက်ရဘူး။ဟုတ်။တိုင်မအောင်မိ။သမီးရော။ဟုတ်။နောက်ဘက်မှာရှင်းမယ်။အေးမမေတော့တွေ့လိုက်အောင်မယ်ကွာ။မောင်လေးပါ။ညာ။ဒီတော့ဘွားကောင်းသေးရဲ့လား။မင်းရောဒီမှာဇင်လေးနဲ့ကြားနေဖက်နေတယ်။ဟိုမှာငါသမီးကငါနေဆေးနေလိုက်ရ။
များလိုက်တယ်ပကံလေးကွယ်မြင့်မို့တောင်တော့ရှိတယ်။အာမမေကလည်းဟိုပကံဆိုတာကျွန်တော်စားရတဲ့ထမင်းပကံတစ်ချက်ရဲ့ဟင်းပကံသုံးချက်ထည့်ပါမမေရဲ့။မြင့်မို့တောင်ဆိုတာကတော့အတိတ်တရားဝုဒိလင်ကနည်းနည်းမြောက်သွားပြီ။တိတ်ဆန်းငါသမီးသူစားတဲ့ပကံတစ်ချက်ဖဲစေးရမယ်။မြင့်မို့တောင်တော့စကင်းနေရတယ်လို့ငါခန်းစားရတယ်ကွယ်။နေနေမရဘူးနေနေကတူကဲ့ပြီးတော့ပါလားမင်းစိန်ကြတယ်သူလည်းစိန်ကြဆုံးမှာပေါ့ကွယ်မမေသမီးစိန်ကြရနေရအများကြီးပါမမေအမျိုးကြီးမေးကြည့်ပါဘာပြောတယ်ဟိုမမေသမီးကိုကျွန်တော်စိန်နဲ့ထားတာပါလို့ဟောဒါကမိန်းမအလုပ်မလို့ကဲတော့ပြီးတော့ပြီးစင်ကြီးလေးပေးမိမင်းတို့အိမ်မှာအိမ်အကူတော့ခေါ်သင့်ပြီကွယ်အိမ်အကူမခေါ်သမီးဆန်တာပါမမေအော်ဘယ်လိုသမီးဆန်တာလဲသမီးရဲ့ဟိုတမီးတို့ကလက်ထပ်ကြလည်းမကြသေးဘူးလေအဲ့တော့အိမ်မှာတစိမ့်ရှင်မလွတ်လပ်လို့ပါဟိုကိုကိုကခေါ်မယ်ပြောတော့တမီးကညင်းလာတာဟုတ်ပါတယ်ခင်ဗျအဲ့လိုပါပဲခင်ဗျရီးမနေပါနဲ့မမေတမီးလေးပြန်လာတော့ဝင်နေမကြည့်ရဘူးတမီးရဲ့ဒီတိုင်းသာဆိုရင်တော့ပိန်ချုံပြီးအလှတွေပြတ်သွားမှာပေါ့ကွယ်ဘယ်နဲ့ကွယ်ယောက်ျားအလုပ်မိန်းမအလုပ်များခွဲခြမ်းထားရတယ်လို့မင်းမိန်းမပြန်လာမှမင်းမစိုးရိမ်ဘူးလားဟမ်တာဝန်ပို့လိုက်တာကွယ်ဟိုကိုကိုကခုမေပြောပါရဲ့မိမေရဲ့တမီးရတာလေအပြင်မှာအလုပ်ပင်မနာလို့အိမ်မှာနားပါဆိုပြီးနားခံတာဟုတ်ပါတယ်ခင်ဗျအဲ့လိုပါပဲခင်ဗျနားတမီးလေးလည်းယောက်ျားရမှာပဲပင်မလိုက်တာကွယ်ကြည်စမ်းမအောင်ချွေးတလုံးလုံးနဲ့မောင်လင်းပိုင်ခင်ဗျလင်းတထမ်းမရတရွဲဆိုတဲ့စကားကိုမင်းကြားဘူးလားအကြားဘူးပါတယ်ခင်ဗျအိမ်နောက်တာဝန်ထမ်းတာကိုပြောတာပါခင်ဗျယောက်ျားဖြစ်သူကစီးပွားရှာပြီးတော့မိန်းမဖြစ်သူကအလုပ်တွေကိုခွဲယူပြီးတက်ညီလက်ညီလုပ်ရမှာကိုပြောရပါမယ်။မဟုတ်သေးဘူး။ကဲ။ယောက်ျားအလုပ်တဲ့သူကစီးပွားရှာမယ်ဆိုတာတော့မှန်နေပွဲ။အပြင်မှာစီးပွားရှာပြီးအိမ်ကိုပြန်လာရင်အိမ်မှာရှိတဲ့အလုပ်တွေချက်ပြုတ်တာ၊ရှော်ဖွတ်တာ၊လဲကျင်းတာအားလုံးကိုတာဝန်ခွဲဝေယူပြီးတော့မိန်းမကိုကူညီရမယ်လို့ပြောတာကို။အာမေဟာလေနည်းနည်းအလိုက်မင်းလွဲနေသလားလို့။ဟမ်။ဟော။မမေအတွေ့အတိတ်ပဲဖွင့်တာနည်းနည်းများလွဲနေတလားလို့ပြောတာပါဟာမှန်ပါတယ်မှန်ပါတယ်မမေမှန်ပါတယ်ကဲမိမကြီးယောက်ျားလေးမိမမနဲ့ကရှော်ထားတဲ့အုပ်တွေကိုတွားပြီးတော့မီးဘူးတိုက်လိုက်အောင်မယ်နော်ဒီမှာလေစင်ယူလိုက်အောင်မမေလေးကြိုးရတာမိုးနေပြီ over တင်းလေးပါလေဖြော်တိုက်လိုက်အောင်နော်လောက်သွားတာလောက်သွားတာဒီယောက်ျားငါ over ဖြစ်နေတယ်ပေါ့ငါရွဲ့သွားတာလေဒီမှာသမီးသမီးမမီပြောစရာကြီးအများကြီးရှိတယ်။ယောက်ျားဆိုတာမျိုးကချစ်တော့ချစ်ရတယ်။ဒါပေမဲ့ငါသမီးချစ်ပုံကလွဲနေတယ်။အဲ့တော့ယောက်ျားချစ်တဲ့နေသမီးမမီသင်ပေးမှဖြစ်မယ်။ကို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 ထန်ဖို့ကိုကိုညမုံစောင်းရလဲလိုက်တဲ့အိမ်ပြောင်းသွားတာညမုံ။ဟာလေချစ်မမီရောပြန်သွားပြီလား။ over တင်းအောင်ဖြိုတိုက်လိုက်ရလား။အမလေးမမီကကိုကိုကိုကလိသွားတာသိလား။ပါတယ်နော်မမေအဖွားကြီးဆိုပြီးထင်တော့မသေးနဲ့မသေးပါဘူးကွာဟောမိမဒီနောက်လာပါအောင်မိမဟေးယောက်ျားနာနည်းနည်းလေးကပ်ပါဦးဘာလို့လဲအော်မြင့်မောတောင်မကရှိရဲ့ပကံတွေကိုစေးနေရတယ်ဆိုလို့ချွေးထုတ်ပေးမလို့ပါချွေးထုတ်ပေးလို့ပါဘကောနော်မမေစကားရွေးတိုက်တာလားဟာလားဖေးရတာရွေးရမှာဒီမှာယောက်ျားထောက်ခံနေရဒီမှာအသက်လည်းပြင်းပြင်းမရှူနဲ့နော်မောနေလိမ့်မယ်ဘကောကလေဘကောရဲ့မိမလေးပြင်းမမအောင်မကြည့်ရလို့ပါမလေး over day ကကိုကိုကိုတိုက်ရမှာသိလားနေပါဦးကိုကိုကရမောင်ကိုမိန်းမလေးဆိုတော့ကိုကိုမှမိန်းမကြီးရှိရတဲ့ဘောပေါ့ဟုတ်လားတယောက်တည်းပါကိုကိုအော်ရမောင်လေးကွာမိန်းမလေးတဲ့ဒီတယောက်မိန်းမကြီးတဲ့ဒီတယောက်မိန်းမတက်တဲ့ဒီတယောက်အဲ့ဒါကိုပြောတာပါစမ်းပါနော်ရမောင်နဲ့ရီးစားမဖြစ်ခင်တော့ရီးစားရဘယ်လောက်ထိများခဲ့လဲမှမသိဘူးကြီးတော့တော့မရဘူးကိုကိုနော်ရမောင်လေးကွာအလုံးစစ်စစ်ပေါ့ပေါ့ရမောင်တယောက်တည်းရှိရတယ်ဘယ်လိုရှိလို့ရမှာလဲကြည့်ရကြည့်လေဒီတရအနောက်ကကြည့်လေဒီတရဘယ်နေရာကကြည့်ကြည့်ဒီတရရရှိရကဲနေပါအောင်ယူရမုံနဲ့ရမုံရဲ့နေရာဘာတွေပြောနေကြတယ်ဟိုကောင်တရရပါဒီလိုပါပဲအိမ်မှုကိစ္စတွေတင်မေးတာအဲ့ဒါဆိုရင်တော့ယောက်ျားရေချွေးရဲ့ဆိုရင်ကြည့်လို့မရမယ်အဲယောက်ျားဣပပြီပြီဆိုရင်ဤကုန်ပေးရမယ်အဲယောက်ျားကိုအိတ်ခံဒီမှာ36ခါရှိခိုးပြီးတော့မှအိတ်ရမယ်ယောက်ျားခရေပေါ်မှာအင်းရဲ့မိမကျွမ်းမြင့်ပေါ်မှာအိတ်ရမယ်ဒါတွေပဲတင်ပလိုက်တာမလားဟုတ်တယ်အဲ့အရာလေးပြင်ကိုယောက်ျားဖုံးချေးရာဥပုပ်ဆောင်ခါရမယ်ဆိုတာတော့အစ်စ်ပါနဲ့ဟာအဲ့လုံးဝကန့်ကွက်တယ်အဲ့လုံးဝကန့်ကွက်တယ်နော်ဘာလို့လဲဆိုတော့တပားတီလာကတော့ကျိုးမှာပဲဒီမောင်ကိုကိုညီမကိုဘယ်လောက်ထိချစ်လဲဆိုတာပြောစရာဟုတ်ချင်
ไอ้จําบ่มันน่ะเพียงอาสาอยู่เลยชิ้นนี่มีมาด้วยแหละมองตะแท้มองด้วยไปลุบออกมาจําบ่ก็เซ็งเนี่ยนะอะกูอ่ะจําบ่เซ็งอยู่ว้าติดไปจ้า เมื่อเดียวมองแต่ท่านแม่แต่อยู่แต่ชมมุ้งแม่ใส่แน่นี่บ้าเลยคู่เราใส่แน่นี่เนี่ยตู่ด่าเราโกกู้ตัวกันเนี่ยโกไปเลยไม่มาเย่สนีอะไรมาเลี้ยวยาท้าเราเฮ้ยข้าจะจ่ายมาบ้าบ้าไม่รักขโมยตอนไหนวะเดี๋ยวเจ้าจะมึงนี่อาเมียเล่เล่ชิมมาเว่ยยักมาจีเล่ชิมมาเว่ยยกยก ออกแล้วสุเป็นเรียบร้อยหมดยกยกตะแม่ปัญญานามแน่ๆอ่ะสู้ไปน่ะเว้ยก้าวเลยก้าวเลยเมียแล้วกูเห็นตาลุ้มๆเนี่ยดิได้แม่ทันจริงนี่ล่ะอ๋อเออสุตะมีก็ก็กูเลิกไปแล้วนะหอดเลยตะมีอ่ะไม่มีเปล่าหรอกตะบ้าบ่เอ็งมุกฤษดาเลยสุดาแพลนชื่ออ่ะกูอ่ะดิทุกข์เลิกเลยพี่สุรุษิเฮ้ยหรอ เมย์มาชาลุดกูชาเรียนลูกยาเลยเขาจะมาไหมมาเขาเดินตามจ้ะที่จะคุยเรื่องนี้เลยส่วนท้าพี่เห็นบ้าข้างยามเลยส่วนโจเต้ซีเซนท่าเด็ดเปลี่ยนอยู่เมย์มาตายอะไรรู้ไหมเมียเจ้าจ้ะเมียอะไรน่ามีเพียงพี่โอ้ตมีเย่ดูสิยังน่าเสียละไม่มีที่จะที่เดียวนี่นะเขาจะรีสุราวะไอ้น่าอุ้ยดีไอ้น่าอุ้ยดีอะเพียงแค่พี่ซีว่าชาละซาเลยเชฟเดียวด่าเลย นั่นชีลูกตาสมชีดมียาเกิดใส่อาลงจวนเจนไปนั่นนี่อะไรเอ้าหรอมาเราจ้างพี่ตาละตายมาท่านอ๋อตาไม่มีอะไรเวลาเนี่ยมันจะยีเรื่องอะไรจะถ่ายมาโอ้ไม่มีสมมติตรงนี้อะมอยอ๋อเกี่ยวไปไหมช่วงสั้นๆไม่ได้โอบาร์เนี่ยจะคุยกับตัวช่วยมาบ้างมันเลยว่าชีดมียาก็ไม่มาเอาใครนี่เหตุต้องเสียใจก็เรื่องตัวช่วยตัวไม่มีตัวไปไหมมาไม่มีอะไรกู มันไม่ยากจนว่าสิ่งนั้นที่แม่พี่เรียนสอนนี่พอจนว่าอามาลงมีเดียด้วยเราเปล่าไหมอ๋อไม่พ่อตัวกูว่าเลยอ่ะมันชอบดับมือมันมีบางความรู้นี่สามารถมีแต่ผู้สูบีมาใครเราเชื่อเยี่ยเชื่อสอนมีแต่มาเราก็มันนี่จะคู่ลงดาวซีมันขั้นกว่าเอาชนะที่โอเวอร์เดมมองคุ้มแท้ๆไปยืนด้วยเธอละมาตัดเสียมันชิบุตมีเก๋แต่แม่ไปชนะเลยมันมีตั้งเช่นนี้ตาตัว อ่าเสียใจไหมมี่แต่จันโอเล่เชียร์เพื่อเก็บไปไหมมี่ผมไม่อยากเลยซีจูดูจูเชียร์ส่วนจะใช้เป็นยังไงเนี่ยอายุเรื่องอะไรอ๋อตุ้มยานี่เพื่อดูมีจันนี่น่าเท่มาเพื่อรู้ดีใจฉันเอาเพื่อเก็บไปไหมเพื่ออะไรบ้างมี่เข้าไปจ้ะเอาเดี๋ยวจ้ะแต่มีอยู่จี้อะไรไม่ได้เป็นมันนี่ตลอดเชียร์ดีเลยโอ้มาช่วยตายนะข้อตาเพื่อแกอะไรก็ฮะเนาะเข้าไปเอาไปเอ ยี่จ้าบอกว่ายี่จ้ายี่จ้าไม่รู้ชีโมยาวละไม่เอาหรอกว่ายกมาอีเยาละมาเลยเตะละชอบมาเลยเจ้ามึงโอ้โหจ้าว่าโอ้ยกมาอีเยาละมาเลยเตะละชอบมาเลยเจ้ามึงเฮ้ยเฮ้ยผมไม่เพียวเลยอุบะเดนยี่เจเจเลยนั่นแปลว่าตีเลยว่ายกมาอีเจี่ยชิจูเลยสิวะเฮ้ยเฮ้ยชิจูอะมาเลยว่าเอ้าอุบะกว่าอุบะอุบะเดนเนี่ยลงละงานนี้อีด้านเลี้ยงสกมุดหูตัวตีใหญ่กว่าไม่มาเนี่ยเด็กนัดที่อยู่ยุ้ยลูกชิ้นไม่มีเงี้ยง
ခုဒီကောင်ပဲကြည့်လေကွာ तू မိမဟိုတာ तू မွေးရစာတိရကြွေးလိုက်လို့ရှင် तू ရောက်ကမကြီးဘာကြိုက်တယ်ဆိုတော့လေးလာထားလေအခုတော့သွားပြီဒီကောင်ဘာမှမလေးလာလို့မရเนาะဒါတော့ကွာငါရမောကိုချစ်တာဘူးကွာအေးအဲ့ကျမငါရမောကိုရွေးချင်တာလက်ထက်ရောက်ကမကြီးနဲ့အတူနေဖို့မှမဟုတ်ပါဘူးမင်းဟာဟိုးစာပဲကြည်တာ哦ဟိုးစာအောင်မှမကြည်တာဘာဟိုးစာလဲကွာမင်းဟာရှုပ်ချက်ကိုခတ်နေတာပဲမရှုပ်ပါဘူးကွာပထမပြောတဲ့ဟိုးစာရမုံကပြောဒုတိယပြောတဲ့ဟိုးစာရောက်ခမောက်ကပြောမိမလို့ရှင်သူ့အမေကိုအရင်ကြည်ရတယ်မင်းဟာဟိုးစာပဲကြည်ပြီးကြိုက်တာ哦ကွာငါရမုံကိုချစ်တာ哦ကွာဒီတေချာတစ်ခုကတော့ရောက်ခမိုက်ကဒီလိုမှန်းကြိုသိတယ်ဆိုရင်ငါနောက်ဆုံးမှာမဟုတ်ဘူးမင်းရလေကွာအဲ့ဒါဆိုလေရောက်ခမောက်အမေလိုသဘောထားလိုက်ကွာတီးခန့်ချင်းဒီအောင်မြင်ရည်ရဲကွာမှတ်ထားမြင်အခုတော့ရှိရကွာငါကံကောင်းတာတခုဟာငါနဲ့ရမုံနဲ့ကတီးသန့်နေတာဆိုရောက်ခမောက်ကြီးအခြေမိုင်းမဲ့လာလို့ရတယ်အမြဲတမ်းတအိမ်နဲ့အတူနေရမယ်ဆိုတော့ပြဿနာပဲကွာမင်းရလေကွာသူ့သမီးကိုချစ်လို့လာတာနေမှာပေါ့ကွာအဲ့ကြသူ့သမီးကိုမင်းချစ်မှတော့သူ့မိကိုလည်းမင်းချစ်လိုက်ပေါ့ကွာဟုတ်တယ်လေဘာ
မင်းဝင်းခိုင်ပြောတော့တလွေးမတွဲနဲ့ပြောဘာလဲတလွေးမတွဲနဲ့တလွေးမတွဲနဲ့အော်သမီးနဲ့ရောက်ခမဟိုးစားပါလာပြန်ပြီဟိုးစားမင်းကရှုပ်ရှုပ်ကဘာဘယ်ဥစ္စာမတွေ့ရတော့အစ်အော်သမီးကိုချစ်တော့1500ရောက်ခမချစ်တော့958ဖေမင်းဟိုးစားလုံးလုံးမရဘူးเออเอาซะเลยกว่าเมี้ยน่ะมูจุยปิ๊บๆเมียเมียวห่อลงเลยเมียงาเผอละโหญีโกหมองหนมะโลตบอทาบีจิจิเซียนเนี่ยอ่ะဟုတ်ပါပြီဆရာကြီးရဲ့เนาะမင်းစကားတွေမှတ်ထားမယ်မင်းလည်းကြတော့မိမယူလို့ရှိရင်လေရောက်ကမောင်တခါတည်းအိမ်ပေါ်မှာခေါ်ထားလိုက်မင်းပြောသလိုပိုးစားတော့မလုပ်နိုင်ဘူးပါเนาะဟုတ်ပါပါငါတို့အချင်းချင်းတော့ပြေးနေပါတယ်ရောက်ကမကြီးရတယ်တစ်ဖက်စောင်းနေလို့ပြီးတော့ငါ့ကိုလိုက်ကွမ်းရှာနေရလဲမဟုတ်ဘူးလိုပြောရမလဲကွာသူကသူ့သမီးကိုချစ်တဲ့စိတ်နဲ့ပူပူမဟုတ်ဘူးငါ့ကိုလိုက်ချက်အော်အဲ့ဒါမြန်လွှဲပါတယ်ကွာငါအကြံတစ်ခုပေးမယ်မင်းကလည်းရောက်ကမရှိရောက်လို့ရှိရင်ရမုံခေါ်ပြီးပူပူမဟုတ်လိုက်ဘောကွာမင်းကလည်းပူပူလို့ဟဲ့ဟိုးလားဟိုပူပူမဟုတ်ရင်တော့ဒီတိုင်းမဟုတ်တော့တော်ကြနေရောက်ကမကြီးကပါသူ့ကိုမှုတ်ခိုင်းနေဘူးငါတော့တက်တော့လို့ဒီမြောက်ကဟိုးရင်းမဟုတ်ဘူးကွာအာယောနောက်နေတော့တော့ညမင်းပါပြောလိုက်တယ်သားတို့နဲ့အတူတူမေးလာနေမယ်လို့ပြောလိုက်တာအဲ့ဒါတကယ်လားယင်အာသမလီသားတော်ရီကြာနေမင်းအတူလာနေမှာစိတ်ချသမတ်ပါရဲ့ဆန္ဒကိုတီးလို့မင်းအတူတူလာနေမှာဟောမင်းမင်းကတကယ်နေလာလို့လားသမီးတို့ယောက်ကအိမ်မှာဖြစ်တယ်လို့နေဖြစ်တယ်လို့ဆိုချင်ဟုတ်တယ်မင်းကဟိုကျွန်တော်လေမင်းကိုပြရားတဲ့ဆိုဘယ်လိုအိမ်ဦးကမှအလုပ်ကျွေးပြုစုနေတယ်ဆိုပေမဲ့ဟိုကျွန်တော်ကလည်းအလုပ်လုပ်တယ်ရမောကလည်းအလုပ်လုပ်ပြီးဆိုတော့အိစားမရှိဘူးသားအိစားမရှိဘူးမိတော်ကအဲ့ဒါရေးမကြည့်ဘူးသားတို့သမီးတို့ရဲ့ကိန်းတော်ဦးမှာအစင်ပြေပြေလေးဖြစ်အောင်မင်းကအတူလာနေပြီးတော့ပြုစုဆောင်ရှောက်ချက်အတူတဖြစ်တမက်ပိုင်ပေါ်မှာဖြစ်တာလေမင်းမင်းအရင်ဘာဖြစ်လို့လဲမင်းနေမရှိဘူးဆိုတော့မင်းစိတ်ချပါကစိတ်ချပါလေသားရဲ့မင်းနဲ့အတူတူနေတဲ့ဒူမာလေးဇဆန်းမြန်လေယောက်ျားနောက်လိုက်သွားတယ်ဆိုတော့ဒူမာလေးပြောရင်မင်းကြီးအဖို့လို့လာလဲပါပြီးတော့အဲ့ချက်ပေါ်ပြီးရေးကြည့်တာမင်းကျမ်းမာရေးအတွက်အိမ်ပြောင်းရမယ်လို့ပြင်ဆင်ရှာဟောရည်လေးပဲဒီမိုက်အဆွေဒီလိုလုပ်ပါလားကိုကိုနဲ့ရမုံနဲ့ရမယ်မင်းအိမ်မှာသွားပြီးစောင့်လိုက်မမေကိုဒီမှာထားလိုက်မယ်။အဲ့လိုစဉ်းစားမှုတော့မမေအိမ်တော့စိတ်ပူနေတာ။မမေအိမ်ကိုစောင့်ဝင်လို့မလိုဘူးသား။မမေကအိမ်ကိုနှစ်ချုံနဲ့ငါ့ကိုအားလုံးစီစဉ်နေတယ်။ဘယ်ပြီစရာ။ဘာကွယ်။အော်။မမေကစီစဉ်တာတိကျတေချာပြတ်သားလို့နဲ့အဲ့ဒါကိုပြောတာပါမမေ။ဟုတ်ပါမီ။ကောင်းတာပေါ့မီ။အိမ်မှာလူကြီးကြီးပါရှိရောအိမ်ပေါ်ပြီးတင့်တယ်ပေါ့။အေး။ပြီးတော့တမီးတို့လည်းပို့ပြီးအားရှိတယ်။အေးပါမီ။อ้าวดาวหมอมันดาวบ่ดีนี่อ่ะซาพี่เหรอดิกูกูปาร์ตี้เนี่ยอันตรายอยู่แหละครับเนี่ยโหดิอันนี้แกปิ๊ดสุดโยมตะเกเรเนาะดิโหฉันว่าไอ้โหลผิดฉินเนี่ยจ่าดิมิมิเนี่ยโหมิมิฉันเตชาโหปิ๊ดสุดไปฉินเนี่ยดิคุณน่ะเวสันน่ะดิพี่บ้าเนาะดิเฮ้ยเอาพี่ตายถ้าสมมุติมิมิปิ๊ดสิตัวตั้งท้ามั้ยตาโกไรมาแกละฉันยงอ่ะก้าเนี่ยหนูเนี่ยลุกไปไล่มาดิเอนิโหไอ้โหลเราไม่ผิดผู้ตายအလုသမားတွေကကြမ်းကြမ်းတန်းတန်းလုပ်လို့ရှင်မမေဥစ္စာကွဲသွားလိမ့်မယ်။ဟာ။အမေသမီးဖေဖေရဲ့ဓာတ်ပုံလေးကြီး။မှန်ပေါင်းနေပါလေအကြနာသွင်းထား။အကုန်ကြိုးချေကုန်မှာပေါ့။ဒါရင်ဒါပဲလာတင်လိုက်ပါ။ကွေးသားဗလာတောက်ပါလေ။တိတ်မများဘူးသား။တက်တာလေးငါလုံးမယ်။ပိုင်း never why ဟုပါလားတာရဲ့သမီးလေးကအလောက်ကပြန်လာပြီးကလေးချက်ပြုတ်တယ်ချက်ပြီးသားတွေဒီဘော်ဒီရအောင်ဇဲဆက်တယ်လို့ပဲလုပ်ပြီးလုပ်နေရနည်းနည်းပါကူရင်တော့ကောင်းတာပေါ့ဗျာဟောစိတ်မပူပါနဲ့မမေရဲ့မမေသမီးကသူကိုယ်တိုင်လုပ်ချင်တယ်လို့ပြောလို့ပါမမေဟုတ်ပါတယ်မမေရဲ့အခုလည်းပြီးသွားပါပြီမမေစားကြရအောင်နော်ရရရတူကိုကိုကငါအရိုးတန်းနဲ့ဖြန်းပြီးတော့ကိုကိုကငါဆိုင်အရိုးစုတတ်လို့နေ
ငါအယိုးနှွင်ရတာမပင်မမှာဘူးတမီးတမီးမေရောက်ကြအောင်ငါအယိုးနှွင်ပြီးအဲ့ဒီယောက်ျားလူစင်မမိဖြစ်တတ်တယ်တမီးကြားဘူးတကယ်ကလားဒါမကြားဘူးပါဘူးမေတကားမကြားဘူးပါဘူးတမက်ပါရင်တက်ကြီးစတာတက်နေကြားရတယ်ဒါရင်တော့မကြားဘူးပဲလို့ဆိုရင်အခုကြားဘူးပြီမလားအဲ့ဒါမှတ်ထားမယ်ဒီကလူစင်မမိမဖြစ်ချင်ဘူးဆိုရင်ဘုရားသာကိုငါအယိုးနှွင်စားရတယ်ကဲကြမွေ ကိုကအဲ့ဒီငါပေးလိုက်တော့ကိုကကိုပဲနှွင်မိစားတော့မယ်တော့ကြာနေကြရင်လူစင်မမိမပို့ပြီးဒုက္ခရောက်နေအောင်မယ်ရောက်ရှင်မကဒီကြံသားကိုစားမှန်နေမှန်နေတမက်ပိုင်အဲ့လိုလုပ်တာမှန်နေမိမအောင်အဲ့လိုအထွတ်မြတ်ထားလို့ရှင်ဖုန်ကြည့်ပြီးတော့အသက်ရှိနေပါဟာမမေတကယ်လားတကယ်ဖို့သမီးကိုကိုမမေကကြားရတော့ကြားလာမောကြားတယ်ကြားတယ် แต่จีสกาตั้งเนี่ยจ๋าเด้เอาล่ะยิ้มๆหน่อยสิจ๋าเอาเลยจ๋าเลยไม่มั่นหรอกมิมี่อ่ะต้าโอ้ฉิดลงไปแล้วต้าโอ้ก้องซ้าสิจ๋าลงไปแล้วแกต้าเป็นซินซ้าจิดิพ้องจี้ด่าโอ้ยุ้ยมะล่ะลูซินไม่หนีด่าโอ้ยุ้ยมะล่ะอ๋อลูซินมีดิพ้องจี้อ่ะยุ้ยมาบ่โอ้เมยหอดตาพ่อชี้หลูจี้เปียวแกแกเปียเลด่าโอ้ชี้ดิไม่มะอยู่เตอัตแท้ชี้ไม่มะเลซาล่นจี้ปัวมัดท้าหนอตา ตาดูตาดูตาดูพองจีบาสิดูสิมีบาสิคนเลยอ้าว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 อ
Lu ji tu ma si da na ne pyo de saka o sait che ya yong chin da lo lo ma yong chin da lo lo ri phit do yu su da bo kwe yak kham ro a khan yin a gao go yu su da de ai di saka o le that pi lo mhat tha lai ong wa ba ไอ้เฉยตะบี้อ่ะสั่งมานี่ตัวไอ้ตะบี้อ่ะเผยเสียชื่อคณะก่อทางเว้ยตะบี้อ่ะไม่ๆกูเผยเสียชื่อมันน่ะมาเผยว่าล่ะตะบี้อ่ะไอ้เฉยนี่มันลีตะบี้เหยไม่อยากกูไม่อยากอย่างยี้จี้เลยสว่าอยู่เผยเสียชื่อตะบี้บัวเนี่ยเนี่ยยี้จี้เลยเนาะแกตาตั้วรอตั้วรอตั้วพ่อกูไอ้อ่ะเค้มพี่ตาไอ้เนี่ยเนาะตะบี้อ่ะสั่งมานี่เนี่ยโอเคมั้ยกูรอกูไปแล้ว แม่บาดอชาชิมเลยบ้ามาไม่ชิวนี่อยากจะนี่ก็ไอ้อ่ะคิงไคมั้ยสรุปว่าไม่มีอ่ะติหรอกตะเมนขอท้าไล่ตาตัวว่าซะไอ้อ่ะคิงนี่ไอ้เนี่ยไม่สิบ่เนเน่จ๋ามาบ่รอตะมีดีใจมั้ยวะไอ้อยู่มั้ยลิไม่อ่ะแหละโหกูก็ตะเมนไอ้อ่ะคิงไคมึงขอหมดป่าวโหกูก็ว่าญาแม่เองตะมีโหถ้าไอ้มาไอ้เปียวสิอลูดออไอ้ตาเนี่ยแพ้ไอ้อ่ะดีดิ ဖက်ချင်ဖက်လုံးဖက်အိပ်စီပေါ့ကြီးညီရလေမမေဆိုရင်မမေအသားချင်မအိပ်တက်လို့ညီးဖိလို့တောင်မှခောက်ခောက်ပါမှာပဲအိတ်ခိုင်းနေအဲဆိုမမေကတမေကိုဘယ်လိုရတာလဲဟဲ့မင်းရဲ့မလေညီဘလို့ဒါမင်းမေးစရာလားငါလှုပ်လိုက်ရကဲတော့တော့တော့မင်းအဲ့ဒါတမေးတောင်းပြီနော်အေးမလေးရကလေးလေးဒီဘောင်ကိုကြည့်ပါအဝေးကမြင်နိုင်ပါလေ
Lin bai ngai ni di yau ka ma ko lu shi la yin wo ni tin yue pu ba mi. Yi jia wo kwa, yi jia wo, yi jia wo. Min nu a ku nai khan sa mo so le yi nai na wo. Nga ma da ni. Sa kaung chin ma sa, ei kaung chin ma ei ya. Mi a kwa yi wo ho sa lou lai ba. Nga ja mi kwa ho sa ho sa. Mi a le ei ho ho sa ne di saka le ma cha tain na sia ya pa la ni. Oh, oh, nga so lo da, kwa yi wo ho sa lou lai ba la so da.ဟိုတရားစခန်းတော့ဘာလို့ပို့လိုက်ပါလားလို့အဲ့ခါကျတော့အခွားကြီးလဲသူ့တို့ရာရမုံလဲဝမ်းလီလာဖြစ်သွားတော့တရားစခန်းပို့ရမယ်ဟုတ်လားအဲ့ဒါကုတ်နဲ့ကော်ချိုက်တော့စင်းမှာမဟုတ်ဘူးငါကိုကလေးကငါ့ကိုနှိကုတ်ဖို့ရောက်လာပါတယ်ဆိုမှနီးစမ်းမအောင်ကွာမင်းရကွာအရှုပ်ရှင်းလက်ကင်းအတော့အစားလက်ကင်းပြီးတော့အလုတ်ကင်လက်တော့အဲ့ဒီလူသမတ်အကောင်းစားလေးရတာတော့ဒီအခါကြီးကဘာဖြစ်လို့နှိကုတ်ချင်လဲဟိုသူ့အကြောင်းပြချက်ပါလဲအေးဘာဖြစ်လို့လဲဆိုတော့သူ့ရဲ့အသေးနှလုံးလေးသူတိတ်ချင်ရရဲ့သူ့ရဲ့သမီးလေးကိုသူ့ရင်ဝင်နေတယ်ငါဆွဲထုတ်သွားလို့အေးအဲ့ဒါကြောင့်မင်းကအမြင်မကြည့်ရနေမှာပေါ့ပြီးတော့လေသူ့သမီးပင်မန်းမှာအလုံးလောက်မှာကိုတိတ်ကြောက်တာအဲ့ဒါကြောင့်ငါဟိုကြောင်းမြဒီကြောင်းမြနဲ့တစ်ခုပြီးတစ်ခုဖိဟောက်ပြီးခိုင်းနေရဒီမှာလူလည်းကြည့်ပါဦးကွာရှိသမျှအမွေအကုန်ကျွတ်တော့မယ်ဒါဆိုမင်းရောက်ကမှရဟိုးစားပေါ့ဟမ်ဟောဟုတ်ဆရာမကြီးပေါ့ရှင်ကြီးဘာအဖြစ်မင်းကအခုပညာတွေကောင်းကောင်းဟင်းနေပြီပေါ့နောက်တက်လေဆိုတော့လာအောင်ပါအာဖြစ်နေနော်တကူလည်းရှိသေးရဲ့ဟင် तू ကငါဘယ်လိုခေါ်ရချင်းလဲဒီဘယ်လိုခေါ်လို့ပါတယ်တမတ်ပိုင်းနဲ့ခြိုလိုက်တာကွာပြွေးစိတ်တက်မှာတော့ကြောက်ရတယ်အေး तू ပြုံးနေပြီဆိုတာနဲ့ငါသတိထားနေရတယ်အဲ့ဒါငါတကူကလောက်ပတ်တဲ့ကြံစီနေရဘာမဆိုကွာသူ့သမီးကအပေါ်ကနေရမှာအตาရမှာခြေနဲ့တာကွာโอ้เมี้ยโหซ่าออกกะไปหนีไล่บ่อ๋อลาเปลี่ยนมีโหซ่าเมี้ยเลยไม่ชินไม่ชินเนี่ยชินๆပြောว่ะนั่งจาบีหนีไล่บ่อกว่าเมี้ยคว้าชื่อมาท่องๆๆๆตั้วไม่ลงเลยอ๋ออะล่ะเราไม่กูแน่เนี่ยดีกองละคว้าชื่อมาท่องๆๆเอาลงเยมาดีกองซะเป็นแม้ท่องเยอะอะล่ะเราท่องเยมาบ่ยมมุนมีได้งาลีซ่าด่าเราบ่เมี้ยฮ่าชิซะบีโอโลนี่กูคันเอาไม่เลยไม่ติบ่าวกว่าတွင်းတွင်းနဲ့တော့စိတ်နှောက်နေပြီ။မဆိုင်မဆော့ဟဲ့မောင်ကြီးတို့ကလာမှာ။လာမှာနေလည်းပါရဲ့လား။နေကောင်းချာတာထိုင်ပြောင်းနေတာကြာတော့။အော်မဆော့နဲ့လည်းမတွေ့ရတာကြာအတိမပြောရတယ်လေကြာဘူးလေ။တမင်သက်သက်လာတာ။ကောင်းတယ်ကောင်းတယ်။တိုင်းရင်။တိုင်းရင်။တိုင်းရင်။ဟဲ့။ဟာ။မင်းအဲ့ဒါကိုဘာချင်းတို့လုပ်ပါအောင်။ตาเฉาะเรโอเวอร์เทนอ่ะติดกางเลยแหละฮะจ๊าดนะกูนี่ดิกูหาทําไม่ได้เนี่ยตมิลาอ๋ออันนี้ยุ่งนุเสียมาเลยนะท่านนี่มาตาเล่นอย่างมันจ๊าดจนมันญาณนี่ก็เฉาะซะตาลาตมิถ่ายอ๋อนี่กางหน่อยมาล่ะมาจิกางได้โอเคลาท่านนุเสียดิตมิดิซอตะมิเลียไอ้หนองจะมาโปหล่าลาดูเว้ยเนาะล่าราတော့မပြောနဲ့အမေတူလို့ဖြစ်မယ်အမကလေးကလည်းတော်မဲ့ပုံပဲเนาะမဆိုးပါဘူးသူ့ဖေကုမ္ပဏီမှာတော့အထွေထွေမန်နေဂျာအိမ်မှာတော့အထွေထွေလှုပ်သားပုံလောက်နေရေခိုင်းလိုက်လည်းဖင်သိပ်ပေါ်တာသမီးတော့တိတ်ချစ်သူကဖူးဖူးမှုတ်ထားတာအဲ့ဒါဆိုစောရတော့တမက်ရကန်ကောင်းတာပေါ့ဒီခေကြီးထဲမှာဒီလိုတမက်ရကန်ကောင်းမှုဆိုတာလွှဲတာမဟုတ်ဘူးလမ်းနေရမပြုံးဆိုရင်ตุ๊ตะแมกอะยัดตอกเพ่ยเนี่ยยกกระหม่อมแล้วไม่โยเต็มรู้ซอเอ้หึอืมกูอยากจะมาโลกูเปล่าไม่รู้กูว่าตะแกโผ่ผักกะปี้สมยามจ้ากองเตียตะมีอ่ะตื้อจ้าตึกฉิดตากูตะมีอ่ะปาเนี่ยแล้วไปซ่าอ่ะแม่มันนี่ตะแกတော့ตู้โมโหกะจောက်ตะทีเดียวกว่ายังหลูจังน่ะอะกูไม่อยากหลูแผ่ๆลูเนี่ยเอ้นึกแต่งาแล้วจี้ไม่ได้หรอกบ่าวลีไปได้แล้วไปบ่าวไปอ่ะอ๋ออะกูตะแมกนี่เนี่ยต่อเลยหนูไม่ပြောอ่ะเด้ตะมีโดเรนอ๋อซาลาแม่นี่ฉันอเมริกาป่ะปูပြီးတော့ဖြော်လာကောင်းတာပေါ့ပါတယ် Thank you မမီးကလည်းတောက်ချင်နေတာကျမကြီးတို့သုံးဆောင်ပါအန်ဒီကသုံးဆောင်ပါ Thank you ပါကွပြောစုံလေးရတယ်ရင်မလိုက်တာအော်မဆောရဲ့တမက်ပဲလीတလောက်တော့ဖြစ်ရမှာပေါ့ကျမအားလုံးလက်ထပ်တင်ထားပြီးရသားလေးဒါမမီးရဲ့မိတ်ဆွေတောင်းလေလားတွေ့ရဝမ်းသာပါခင်ဗျာကျွန်တော်တို့လေအခုအလုပ်လေးရှိလို့ကျွန်တော်တို့ဖွင့်ပြပါအောင်အမေတော့ကျွန်တော်တို့သွားလိုက်ပါအေးသားပြေးပြေးခဲ့ပြေးခဲ့အမေပြေးသွားကြပါနော်အေးသမီးပြေးပြေးသွားကြကောင်းပါပြီဩလက်ချက်အိတ်ကြီးကလေးလိုက်တာသမီးရေသားလေးကိုပေးထားလိုက်ပါအောင်သားပိုင်းသမီးကိုရင်ဖို့နော်သားပြီးမှသားအလုပ်ကိုသွားလိုက်ဟုတ်ကဲ့အေးအေးကဲသွားကြပါလားဟွန်းဂျာမန်စကားပုံတစ်ခုလို့ပေါ့မမကြီးရေသမီးမိန်းကလေးတွေကိုပြုစုပြိုးထားတာလွယ်သလား
ไอ้นางชาบีบุกแค่เดียสระอัมมาเม่ขอคุกูรายเล่าทั้งเล่าเนี่ยบีตมีอะไรเลยหูอยากจะเล่าสาไทม์ซ่าเจมุสเรามาหน้าลีเล่ปาราบ่จะมาตมีมุกย้อนมาบ่ตมีอะยกคลีเล่ชียี่เชนเล่ชีสระกงนี่เรียกข้อเจนจาระลู่เจ็บไปตมีอะติดลูกเล่าไหนนะอะคุลูกเปลี่ยนเล่าเล่าบีลูกชิ่งไอ้เปลี่ยนลายเล่าเล่าดิวเซ่เซ่ตุลูกเล่าด่าลีเราเนี่ยตั้งแต่คลีเล่ช่วยจ้าอ๋องสูบีจะมากรันที่มาดูดูลานีบีรอปงทวินพี่เนี่ยมามานี่แกเท่าจังจ้าปกูอ่ะจะมาว่าเราไม่เล่าสิจปกูเราอยากเข้ามาอยากย้อนนี่ทำไมมาคุณแม่ไม่มีอาจารย์เนี่ยสักทีน้าว่าหรือเปล่าไม่ยอมทำอะไรฮ่าปกูเลยคลีเนี่ยมีอยู่มาอุปมาบากว่าแต่ว่าไม่มาเลยเล่ากันทั้งอยากเข้ามาอีเลยคลีอันนี้ชอบคลีทีตามมาปกูจะได้จริงๆนะยอบมาอะมะลีลีตะนี่ตะนี่ปอกไล่ได้ชูรีปาไล่ได้อีวีชัวร์ได้อันนี้เลยไม่แน่บาล่ะหิโหมาจีโลเนี่ยเตรียมเผื่อโหฉิ่งตองไม่อยากงะเนงูบีงูบีสาลุลาบีลาบีลาบีปกูลาบีอะมะลีเฮ้ตันตยาโหเล้เนี่ยเว้ยงะมีอ่ะเลยตำไล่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 เนี่ยนาบีเฮ้ยมีขนาดขนาดแกน้อยน้อยมีเอาเลยเอาละละเอาเลยตีมาบีตีมาบีทำไมไปเอาเลยหนูมาได้มีเอ้พ่อบ้านมีเนี่ยหนูจะลาบีเอาเลยกูกูพายีเนี่ยเนี่ยตุ้มยาคลีว่ามาเช่าไปสูมาเลยอ๋อไม่ใช่ป่ะเนี่ยชมเอ๋ยตามากูรู้ว่าไม่มีอยู่เลยตาตะมีฉิมีเนี่ยสุบิ๊ดอะเมียเจซูใส่มาบ่ชมเอ๋ยไม่สิอูชัดเด้ถ้าจังนี่ตังเงินจิเนี่ยนอกกว่ามาเลยโหโคซ่ารามีบีโดโหบายซ่ามาโลบายจี้ปูลาโลซ่าจามาบ่มานาเปียไปชมเอ๋ยกูก็ไม่ใช่ป่ะซ้อบาเช่อ๋ออ๋อซ้อเลยโกเรียแม่นมีอ๋อซ้อโหจม้าอ๋ออาลออ๋อซ้อโลเว่ขอจ๋าเอ๋โหจม้าเยนามเยอ๋อซ้อเราไม่ได้จ๋าเอ๋แม่จม้าอ๋อซ้อเนี่ยสายเนาะโกละบาเอ๋เอดีมานี่เมซะเนาะญีปอกเป็ดทามาเพ็ดชิงาสกาเมียไม่จ๋าโอเวอร์ตินลุกจ๋าเนาะไม่จ๋าอ๋อโหจม้าโอเวอร์ตินเนาะไม่จ๋าบ่าวไมโลละสวยยาบาเอ๋แม่เยเนี่ยโหทะเน่แท่เผ่อเฮ้อะห่าไมโลเว่ซ้อซ้ออะไรลูกตาไก่น่ะตึกดอรามามาอะยิงอ่ะหลูเลยสู้ตึกตะโกจ๋าไอ้หลูเนี่ยนักงานจ้าเปลี่ยนมาแล้วเราจะมาอีกเป็นติชะค่ะค้านจิเมดิดีตะละเราซ้ําคั่นไล่มาป่ะเซมมี่ก็เลยไปอ๋อเปี่ยวตะมาป่วยซ้าค่ะจิจิแกลาอ๋อซ้อจิจิจม้านำแม่อ๋อซ้อป่ะอ๋อซ้อลูกขอมางาใช้ตะลูกขอมั้ยงานี้นำแม่ต้องเปียงแก่ฉันลามีจองตะมีจม้าคุณโอเคเอาบีเอาบีมาละมามานี่โอเคไม่ไหวซ้อนะซ้อรอตุ้ยจ๋าอ๋อซ้ออ่ะแหละหลวยตัวมะหอบเอเมียก็แหละเสี่ยมาจี้สุรแล้วต่อแล้วอศีปิวมาบ่เลยบายไปอ๋อซ้อยောက်ล่ะกูตลอดอายตัดตาออกมาบ่ฮะหลวยรอเทียนล่ะแม่ไม่ไหวเออเมียก็แหละเสี่ยมาอีสุรอกั่วก็ตะนี่ตะမျိုးไม่ยูมารอเตจ๋าเลยกูก็แหละเมียๆกูก็ฉิโลอากูอ่ะตะมัดอะไรมานี่สุรอ๋อซ้อนี่หรอลิงาเลิกไล่อ่ะเนาะเตยတော့มาပဲดิจิตี้อ่ะแหละไม่เตียให้ပြောเลยงาบาပြောနေလို့တော့မြည်ဦးဒီမဲအထဲမှာစစ်စစ်ညံ့ညံ့ဖြစ်ကုန်ကြတယ်ယောက်ျားလူနေတော့ဖြစ်တော့တောင်းမယ်တောင်းမယ်အမေဘာဖြစ်တာလဲဘာဖြစ်ရမလဲအေးဒီနေ့ရောက်လာတဲ့သထေးမရဲ့စကားသံကိုမြည်တို့နားဆင်ကြလိုက်ကြပါကဲမြည်ချောင်းသမီးချင်းချင်းပြောဆမ်းပါဦးလေအကိုလေးအကိုလေးပဲစဉ်းစားကြည့်ပါပုံစောကလေငယ်တော့ကလေစပရင်ဘွေရပါတဲ့ခင်နဲ့အိတ်နေကြကိုအိမ်မှာဆိုအဲကွန်းအောင်တက်ပေးထားသေးတယ်အခုမပါတာတော့ကိစ္စမရှိပါဘူးအခုဟာလေကြွေမရှိပဲကျမ်းမြင်မှာအဲ့ရမှာဆိုတော့ခေတမကျမ်းမြင်ဆိုတာပါကေးခင်းတာပြီးတော့ပေါ်တော့ခင်းတာလေအဲ့ဒီပုံမှာမှညှိအိမ်ရမှာလေမအိမ်နိုင်လည်းမတတ်နိုင်ဘူးလေအဲ့ဒီပုံမှာအဲ့တော့အွန်ဆုံးခါးနေနာမှာပေါ့ငုံကုတ်လေးကအွန်ဆုံးရဲ့အသားကြီးကနူးနူးလေးជីជីသားလို့မပြုတ်သားမဟုတ်ဘူးဟမ်ခေဆုံး
你把啥病啊？我啥吧，弟弟啊嘞，我啥妹妹让大妈跑来。肯定你啥问题？我啥问题？没得找吧了，他们都说第二个人到外边来。老吴怎么样？他给啥外边嘛的？又拉了，又拉了，又打的。半天哪有不拉了嘛？不拉。对嘛？你用俺这拉卡机没？啊，瞧我们电枪。别跑开。จะพาบ่าเลยมีเอ้อ๋อซะอะเปียงมาตัดหลูว่าไส้ท้าเลยก็ก้าวไม่ปองมาเลยบ้าก้าวน่ะเลยบ้าตะนาล่ะเลยตะมีมะเต็มมะเช่นมาท่ายักจ้าเยน้อยไอ้หมอเยเบ็ดด้อมมามาตะนาอ๋อซะอะฉะตะเปิ้ลตะนี่อสู้กว่ามีมีเล็กกระเรนด้วยบ่ยาเลยก้าวมาเลยบ้างามีมาเลยนาวเว้มีบ่จังมวยอ่ะ妈妈赢几把，我赢几把，够够了。妈妈赢吗？嗯，不要我说。我嘞，我小时候嘞，明月是干你为了，我都是票票买吧，嗯。爸，比如嘞，我说哎，明月也真看那呗。我这都是爷爷过来的，明月是干嘞，我小干嘞，我得看菜，我得看小，小不了我得变嘛。爸，比如现在我炒炒看啥都菜，菜比看炒看啥嘞，我。超看来，小来那时候，老干那不晓得哦。我都是那里，俺老母里那些么都，第一样俺老爷的。母里，米浆都米吃几耶？俺那时候嘞，你透过别人家娘米了，俺那一毛块人家别人都米呢，妈不来了么子了，就为啥妈？姐姐，我今麦俺妈喊我带他过来了。坐坐，好。妈也冇，姑娘是个好的，我上么表给我了，妈他别玩了。米米啊哩。Taruh temiru sendiri yang tetaan supiro, eh aku kopi dah. Kau salah ya aku eh, dia cuma biar dia ulat ni ni ni, doa dia ulat pilih ya. Kita yang mimi juga ini lihat kalau tak sah. Mimi, temi tahu mimi ni. Ni zaman temi eh ni leh orang solu ber cuma biar bau, mimi aja aku tali mati lah. Kita dah tua. Okay. Mimi. นี่แหละอำมาตย์ตนญาเน่ไล่ได้มิมิပြောท่าอำมาตย์ไม่รู้ล่ะอยากจ้าเยนัวเยไอ้หมอเยเบดอมามาตนาอยากรู้ดิตะมี้มิมิอ่ะแหละกูโก้ยมัวตนาเลยตู้ตบอกาวน่ะอเมียสุบอลอดอจุกกะญีเยอาชีอ่ะนี่มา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 ยัดไปนี่ล่ะเลยอะนอกกะนี่อตาตะจีไล่ซ้ํามาอเมียกั่นลั่นไต่ฉินเลยล่ะอะโลไม่ห่อป่าวมิเยเอ๊ะอะโลไม่ห่ออยู่เลยญิงๆนานี่ตอบิติดาเบ้ทําฉินเนาะเมย์เอ๊ะตาเมจยีนี่แชร์ไปโอ้ตาเลี้ยงเลยไต่ไล่ตีดาดา Thank you Thank you ตาเอ๊ะสิบีละมั้ยอมลีเย็นแน่โอเอ๊ะตัวละเว้ยมิตรด้วยก็รอลิตะมี้อ่ะชวยมาตะแม่ก็ตาขึ้นนี่บาบิตาเอ๊ะตะเกียรก็อ๋ออ๋อไล่ออนซอนนี่เสร็จแล้วมิมิตุ้ยนี่บาดิตัดตัวละมันไม่ตีบาโกเอ๊ะซะจ้อนี่โตตัดละงาตาเนเน่ลิมิโซจ้อนี่ซวยซะมาเอ๊ะยาแม่แม่โตมี้ซ้อแม่แม่นี่เนาะอมลีตะมี้เนี่ยตะแกอจ้อตัดนี่แหละเฉยอ่ะเลยยอกจ้าลิอ้าเนี่ยซวยมาอจ้อมาปี้อ่ะงาตะมี้เนี่ยตะมี้อ่ะหนูว่าละกวยมาปอกป่าวแม่แม่อ้าไม่เอาแกตาลิโซซันตะนาลิตึกยาละบ่เมียจนเราก็เลยใส่ป่าลุษิอเนกแค่น่ะพ่นซ้าลุยาละจนเราเสร็จเลยเนาะเมียเอ๊ะๆอ้าก็ไม่ได้ป่ะตาดิโหเดี๋ยวตาดิไล่แม่นาลิซ้ํามาเจ้าลามิยาเลยยาเลยตานั่งนายวะแล้วสวยตอบาบิตาเยตอบิลามิโหเอ๊ะสวยจนตอบแล้วมั้ยเนาะเฮ้นั่งนายวะโลပြောล่ะเลยไม่ได้ပြောล่ะนัวเมฉิลุซะบาเมียมะเมอสิบีเยเนาะเมปีเลยปีเลยตาเยอมลีนี่ก้าวไล่ตานายวะดิวายลงนี่วะเนี่ยตาเยซวยละซะเนี่ยตนายปี้ออกมาซวยตัวซะมายาညောင်းနေတာဟုတ်တယ်လေကွာရမုံမိမိလေနိုင်ဝက်ကနေတနိုင်နှိမ့်ခိုင်းလိုက်တာအခုကွန်ပျူတာနှိမ့်လို့မရတော့အာဇက်ကျော်ရောတက်နေပြီကွာကိုကိုကအနှိမ့်ခံဖို့မယ်အောင်ပြောလိုက်တာဟုတ်တေချာမိမိကိုကိုနောက်ဆိုနေတိုင်းနှိမ့်ခိုင်းဖေးရည်တကယ်တကယ်ဘောဟာအာသွားပါပြီကွာကဲပါကိုကိုရေရမုံနှိမ့်ပေးမယ်ကိုကိုဟုတ်ပြီလား
Mà mấy mà bê xú đồ lê quá hả? Anh ấy đi bài, đâu nên đem lại cũng đúng mà thế nào. À xù yên, trần này đâu là nên lại bài xử lý của rồi chối yêu rồi. Hà lê, cô quả mà mấy mà chỉ nào lùi em mong khá lê giá biển chứ. Ồ, mà hô bảo vui chứ mù yê. Cô quả đề ghê tất tả lùi biểu ra bà. Đi mà nên là xử giá đi bà. À xù ngắm nên này bì mà nhìn nhìn đi. Mẹ khá nè khá nà lạc kèo. Bà bèo xa chì rù lè mẹ. Dì chì rù tùm mẹ mẹ, dì chì rù. Cô cô, khá nà nè. Mẹ, bà bèo xa chì rù lè. Bà bèo xa. Bà bèo xa chì rù lè mẹ mẹ. Nhân này à, mẹ hôm nay về lại à, nhà hôm nay là không đi đâu, nay luôn nhà là cũng đấy. Khét đào mẹ hôm nay, má nhà tông ra mà hết. À, khu rồi nhà mẹ mà chỉ bị giao trả tiền về má nhà ông mà nhà nhà mau đi phải rồi là. Mẹ này, ô, lấy mẹ nhà này cho mà má nhà rồi luôn luôn là. Tại sao tại lại chờ nó đấy? Nhị má số tao mẹ mà hậu vậy là mẹ chồng. Thì mẹ, má nhà lý này chú ta ta lý ta khai. Ai đi giao trả gì vậy? Ông tua mà chỉ để nhà bây giờ chỉ biết tua rồi mà. Mà thả sao mà đi. Hả? Hả? Ông đó xì bì à? Xì rồi xì bà xì. Hả? Mà xì à mà yên là ông mà. Mà chà ghê. Mẹ à, yếu có mà yếu ra cho mà nhẹ nè. Mà à, mà à, yếu có mà à. Hả rồi lì, anh này gái mà bốn xa rồi. Anh này gái nào, nhiều tôi mới tí ra anh này gái. Vì lưu chuyện, lên bài anh này gái mà, nàm mê rồi lì. Ấu toán là chị, anh này gái lưu nàm mê bì lại, mà gấu lại. Gấu này, gấu này. Hả rồi quá, yếu có mà yếu nhà đấy, anh này đổ bè tui mê nè à là. Lâu cả này, ê ông bia mà rồi chào nè bì. Ê, yếu có mà yếu đi, ta yếu lưu khô rẻ ạ, ngà rồi đó mà rà nà khô lò thú rẻ ạ, chết nè bì. Mẹ ấy mà, khai này có mà lì chì à, đủ nè khai này bò. Mẹ yếu quá, yếu có mà yếu ngà mà ngà chết nè là. Đó rồi nó mê yếu có mà yếu mê ổ dạo đàn hàng rồi bì. Là mê ổ dạo. Là yếu bì. Nó là mà tí hù quá. Ê hù yếu có mà yếu lì, tu đi yếu lì mà hô đâu. Xem mô mà lè chà lì bê bì xì à mà yếu lì à. Chà yì quá, xem mô mà yếu có mà yếu lãn dì này lại dùi nó ngà rồi mà lùi chó bê. Thế à, ý đại dùi nó, hế bì nhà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  bì quá. Bì nhà bì à mô. Hô đề lì quá, yếu có mà yếu thí kai xì lùi xa nà rồi hô bù quá. Aku tu show dia aku ada, main bahama tu dia lay lawan ilusi ini. Main lesi main kan dia mahal aku. Ero tu tight dia tight aku ada, main piang main kukan, umah kan saya tak boleh main aku. Di mana? Acin ni jauh ke mana dia mahal? Mati yang ramai aku, ada main mana? Acin ni sih mah mati yang ramai aku jauh balik aku. Ah, dan nasi ni yang ni teori, ke lay piang lay lay. Jauh mah, okay, piang tak main hoax aku balik. Ye dia lu biar tapi ya, lo. Ah, adi lau lu aku, tapi bawa caca ni lu caya. Di mana? Main yang ni caya. Mua dua lah, ya. Mua ya? Eh. Ngamak aja mah tau dah tak? Haa, tau pun melubu, tau pun melubu. Mereka aja nenek aku, aku maaf sana. Mereka aja nenek aku, alau licin dua lah. Alah suya gitu. Mereka jauh ke mana, ni gaya macam mana ni? Mereka aja nak makan aja ni, mana gaya nak uja? Ya kan aku kan aja biar ni gaya nak suya. Oh, nak pulau kau ni dek, pulau kau ni dek. Mereka mua je macam sahul dek. Mereka macam nak cuti, biar je nak lekono, pun biar lagi ya. Bí lưu xin ra đi nè, bố cho nè, tí cho nè, ác quá tí nè. Yo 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 yo, mấy ngào chóng mà cha nè nó, con với đồ nát hồng nè. Ấy thì kì xa, ám mù chi đẹp quá, xe mù nè ngài biết là chi chất quá liền. Thế à, mấy ngài nè, tên nghe chi yi bằng quá, mấy ngài cháu cha bằng lá quá, mấy ngào mù một đợt vô nè. Mà nè mù lên lưu xin đi. Hả mấy, ta nhà lì, mù hà đô bạ mì, ta nhà bà mà lưu mì lì, mấy ngài ta trông mà rồi. Ủa con nhớ tao ở dưới trên tiên trang ta tao lại đá, bà nhà suy lại, kì xa quên bì bì. Nè, phụ ốc xa hà lì, chá khó mà anh ná kè khả nà phụ hà nè. Chá mô hà anh ná kè mà khả nô mà, ốc xa hùi hù mè. Bà ấy bì bì quả ngà chú xa hà chì mè. Tu bìu rè nì thà yà chì nì hà mà phiên nà. Càng gong nà bì xùi nì, chá khó mà anh ngà zè chó xa kè mò bìu nè. Ê dây đò mì nè mà mò hô đò. Ok, ông nhìn bà sẽ tình nghe chìa. Ông nhìn bà. Nè ô, bù bì ô, nè nhỏ ta, yên nè nè tàu lạ, dưa Cao mà đây, cao mà đây, cao mà đây.
ဟောဒီလိုအေးပါအေးပါတာရဲ့ကိစ္စရှိပါဦးယောက်ျားလေးပဲတစ်ခါတလေတော့လေအကောင်းဆင်းနေတဲ့တွေ့တယ်လို့ပဲဖြစ်တတ်တာပေါ့တကယ်နားမယောင်နားလိုက်အေးအတာဒီနေ့မြေကိုဇက်ကျော်စွေးမြောင်မလေးမြေဆိုပြီးဇက်ကျော်ကတက်ဘူးလားမမေဒီနေ့ဇက်ကျော်တက်ဘူးလားညပြီဆွဲနေတော့တာအေးစေးနာလာပါမြေဒါမျိုးဇက်ကျော်စွေးမြေတို့ကဟိုတော့မမှုလို့နော်ဒါနည်းနည်းမမှုလို့ဒါမမှုဆိုတာမမေတိပါရဲ့တာရဲ့ကြာအေးလေဒါမမှုလ
ไปเลยโอ้ไม่เอาจะจะสวยๆเลยอาตะพี่เอาเปล่าล่ะมาเนี่ยโอ้ไม่เอาจะจะไม่สวยๆเลยตักอีกเดียวมาหมดเลยอ่ะเอ้าเดี๋ยวตาสีน้ำไม่ดีบาเลยนะเนี่ยตาเลยเนี่ยเป็นนั่นล่ะเนี่ยมีแต่จะจ้องแต่แกน้าไล่ต่อน้าไล่ต่อหนูน่ะลุกไปไล่โอเคๆๆกูเลยหือกูเลยมูล่ะอ๋อเอาอย่าไปเอาไปกูเลยย่าๆอ๋ออเซยมีบายสมมุติมีจ้องตะมีเฉยๆเอ๊ะตัวอ่ะ มูบีญิปโปจันจาชอกมาอย่าชอกเนี่ยช่องทับปฐมอาจิสิสิอ่ะไม่เอาหรอกเนาะนอกจากนี้ดิอ่ะเชมิเนี่ยจ้าเราไปเผ่าล่ะกูดําจะลောက်ผิดเนี่ยนอกส่วนแล้วตั้วไปไอ้น่ะ20จุไก่น่ะไม่ไปผิดตาโหบ่บาผิดโหลแล้วมี ไอ้เสียดิตอกล่ะดิไอ้เสียดิตอกล่ะดิตูยังไม่ตอกได้บ่ก็มาบ่ได้อะคูซ่าตอกนี่พี่ไอ้ห่าง่าก็ปฏิญาณชาจินะตะโบนี่ง่าเลยมัดซอเว้ดิเบยจะเนี่ยดาမျိုးเนี่ยน้อจีนี่ตูชิดตาอ๋อง่าช่างถ่านနိုင်แกดิแม่นี่หยอกจาดีญาญะซ่าอะหน่ะถ่าบ่ล่ะจ้าเลยเนาะ โนบีอซอยโนนี่อ่ะโหอซอยโนโหลดิโหยีมูรองชูไล่ดีเลยชูอ่ะมั้ยชูอ่ะมั้ยญาอะเย็ดดิมูล่ะญาแน่นี่นั้นซอนี่တော့ยีชูมาဖြစ်มาบ่อ๋อบะเนี่ยกิซาด้วยจนต้อมมาเลยเนาะมะนี่โหจนญาเนี่ยๆๆมาลาไม่ดีกูตะค้ามาตอกกูတော့ดิโหอม้านี่บาเนี่ยเลิกไม่ได้เลยไม่ดีกูบ้ามาอ๋อมันไม่มีတော့เมียบ้ามาบ่ได้ ตาญาอย่าเย็บมูล่ะเลยแม่บ้ามาไม่รู้โปรดองจิตเสียกองเลยฮะหอดเด้ตาเอ้ตาแม่เมียไม่นึกไปเสียแม่เมียไม่นึกไปเนี่ยจนเอาไอ้หลุมเปียวลงมาหลุมตองสูนี่ล่ะแม่เมียอ่ะมะเน้ตองมาพี่แล้วตองหน้าไข่ไล่อ่ะแกเอ้อดีนี่ตาสานาพี่อ๋อลูกก็เปลี่ยนไล่แม่เมียไม่นึกตาใส่ใจตะนายนี่ๆๆๆแม่เมียก็ใส่มั้ยแกไม่พยายามตองหรอกล่ะฮะ ลูกลูกชูตอกล่ะพี่บาเลยมิมิก็ปรารถนาชาจินะอ๋อหมดป่ะแหมกูก็ว่านี่มิมิโหยกขมะหลูตะบอมาทาเว้นเนี่ยกูอเมอะยิงเปียหลูตะบอทาล่ะบาญาตรงมาตอกล่ะเลยสุดาเลยกูกองนี่เต็นไตลูกทาเว้นเนาะกูกองนี่ไตเต็นเลยสุดาขณะๆตอกๆมาเนี่ยมิมิก็คว้นลูกมันชะม้อคว้นลูกญาก็ญาสั่งงัดตาอ๋อนี่มาเลยกว่าอะไรก็ไม่รู้ป่ะเนี่ยดีญาสั่งนี่เนี่ยอัตตสุดเลยบาเลยมิมิก็กูก็ต้ายินหนูชิดอ่ะ เจมอนอ่ะตะมี้ยันนี่ช่วยมาสิยามไปดาวกูก็ไม่เห็นน้อยฉินนี่อ่ะเจมอนแหละกว่ากูก็บาอะเทนล้วเสียชิโลเลยบาโลอะเทนล้วอ่ะมาเลยเจมอนจ้าผู้เนี่ยมะอะยะมูจ้วยผู้บ่เด้กูโกตาอะยะมูล่ะไอ้ฉินเนาะมะจีมะตะเนี่ยบาดิเนี่ยไม่เอาลงไปโลเลยโหเมมอนกูก็ญาซอรอบ่อะยะไม่ท้านน่ะบ่อียะอะยะตาอูจ้ํามาไอ้ที่ไกลตากูโกติ่เนาะ
เอ้ยมาพี่มาเอ้ยเราจะกระดิบพี่มาเลยเราน้องสวยเราจะไม่ต้องหรอกนะทำไมจะคู่เราเชียร์เนาะกูโก้เย่อบองตีเนี่ยตุยเอ็คันนี้มาต้องมาพี่ต้องอะไรคันนี้กูต้องมาอย่างมาน่าเลยโอ้ถ้าเกิดลีบไปแล้วพี่อะไรก็ไม่ต้องต้องเช่นตีเช่นเช่นเช่นเก่งเช่นจะบาซีเล็บบัลลูเช่นเช่นเช่นเก่งเช่นจะบาซี Hello. Hey, Ang Limai. Chee ni belu lewa. Mi yau kemai yubi nabi lai bilai ya. Om ni mau gua. Yau kemai ya nade gua. Atari siang tua dua lah. Mau ni naya kono. Laga apa kono? Hukang tansin biar dulu gue. Hukusah dua. Ya zangga dah berapa deh. Raro minyak nabe gua. Dijai mau minum ni nado jeng terjuza bo gua. Ah, yang piba mana gua. Di dekat ngam ini macam mau apa? Tidak nak syarat mana? Mian lewa. Nado mesti sama ni gua. Di mana ya? Di time biolu mihara segar yoli, jatuh bi biolar eh gua. Loga mali, seni solo wa, ini zaman suami ada lupa eh gua. Jauh kemari yo, temi yo, cilu, nebi lah banyak soi sampai bo gua mian. Mian le gua, ngaco nyasa ngai umur ni dua le gua. Mian le gua, tak kahre lingat apa, bahasa le gua. Ya, mian jauh kemari yoli, ane kela time gua bi lai balai. Ane kela time, hula. Hula gua, siaro day lisa lau bersih le gua. Fancy ni ada semua gua. Mee aku mah iyalah. Nasali ni lalu, ni cina aso. Adi tanggung gua. Nasali ni lalu, tanggung lalu jalan lalu biola itu. Hea. Mee aku mah itu banyak jadu mana. Ada solusi ni. Mee le, ni dia buat. Lalu tuai buat gua. Mee biar kau nak kau ni gua. Anak mah kau nak kau ni supaya mee. Oh, tinggal je sorang. Aku mah jodoh nyari gua. Biar ngami mah jemuk kasih ni ada. Mee nolat dia lah. Betul betul sudah ni. Tahu lah dia gua nama soi yang ni. Mee ale gua, tuo mee tuo gua dah be, tu tu mee bahbiu mana le gua. Di mana ya? Loga mana? Mee mana yang muzik pukuri gua? Eh ale hot dah le gua. Eh roti lulu gua. Yang ni jangan, mee mana ale gua? Tambah muda, movie lo, jempun. Eh jempun ye ne? Eh ni kalau saya gua, webi mee sisi gua, tapi lai bo gua. Kau mee gua. Eh ala soye, siapa kau ini sejauh saya cem piat na dua, dua dia sisi ye, tapi senyum mee gua. Ya, anak pian jangan, ni tu tinggal nak sahun lai. Okey, tengah ni, awak ni apa sih gua? Eh, cecut ber. Eh, eh. ชิมมันเลยคุณแม่ตามาลูละเปล่าบารีคุณแม่ไม่ต้องลาเปล่าไม่ลาตายเอ๊ะทุกข์ว่าไหมเท่าไหร่ไม่เอ็ดเลยใช่ไหมตาตาบีตาตัวอะไรอ๋อแม่เอ็ดเลยเนี่ยอะไรอ๋ออาณาจักรกองเนี่ยอะไรเก่งๆตัวบีจะสกัดตัวลูกเพื่อนสมัยยินดีเนี่ยองค์นี้เนี่ยอินเดียยังเว้นอาลังเตะขาจักร นานเลยเนาะไม่มีเวลาครับว่าจะมีเงินมาซื้อตั้งแต่ไหนอ่ะเมื่อกล่าวว่าฮันนี่รู้กี่เนี่ยเออนั่งยานาเอเดรียวเลยโอ้เอ็กเฮียยินเนี่ยนั่นเองเต้าละอู้ว่าเนาะโอ้จันโอ้ต้องทำอะไรกี่เนี่ย เอ๊ะแบบนั้นเลยแล้วไงที่เราไปสระที่เราไปบ่เอ้าไม่จีที่เราไปอะไรเช่นนั้นเขาขายน้ำบ่เขาคอมมิวนิเคชันอะไรเนี่ยส่วนมันเลยทำมาเช้านะตลอดเช้าไม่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 ใช่เนี่ยเดี๋ยวเลยเขาต้องอุบัติเหตุพี่แม่เลยอันนี้เนี่ยต้องไม่ไม่เอาสมุขใครทำบ่ก็จะจู้ว่าจะไปเอาหนังไปยามีตาลีเช่นมีจอมีจอมีที่นี่จะจอมจะเปล่าเอ๊ะ อะไรอันนี้รู้ไหมสิไม่สวยเลยจิโน่จะเข้าที่เกี่ยวไม่ยินดีเอาหรือเปล่าเนี่ยบางทีเราเนี่ยสวยเลยมีเมียมีเมียแต่มีเจ้ามือก็ออกมาจิโน่ปูวิชิชาละเอาจิโน่เลยพิวซูจิโน่เราไปจินตนาการมาไม่ค่อยชอบเอาแต่น้องไม่เลยเขาบาดใจแต่แม่ก็จิตใจเราเปลี่ยนไปมากจริงแต่อะไรปีละ จะมาขายอะไรตัวไม่มีในพยายามละไม่มีจะโจ้สวยพยายามละไม่มีเนี่ยพยายามละ
Mami, balu punya amle jingu tuh ni orang awi. Ella jom nak kahli biar tak. Tapi mami ya temen ni, lo kai sim hokku lo biar tak. Ah, mami ya le, ini dah sama biar balu bahu, mami ya. Ani lo, mami ya le, cuma le, mami sah asar mama sah le cuma ujur a. Hanya episod ni le sah la cumi la. อ่าเจ้าหมูนี่จนว่ามิมิโอชุดอ่ะจนว่ามิมิโอชุนอาจิโรนี่มิมิเนี่ยป้าละมันน้ำมือดีเลยอ่ะเฮ้ยตาบ่ายมาดากูเอ้ยตาเอ้ยเช่นนี่วันเนี่ยมาสู้เอ้ยจีเล่นจานเนี่ยดีบ่ายดีอยากขึ้นมาเนี่ยดีแต่แม่เนี่ยบล็อกชิดเดือดสุดละมันนี่เขาเดือดมั้งเขาเดือดเขาสอนเราอย่าแต่แม่อย่าละกันกองเลยจ้าเจ้าจะสอนยากเลยเฮ้ยมันมันนี่อะไรอะไรภาษาไทยเลยอันนี้ด้วยแหละผมไม่เชื่อตัวอ่ะ โอ้เสียบยอดเลยเชียงเลยดีแต่ผมวิ่งอย่างเชี่ยเสียไปลาเลยแม่เนี่ยไม่จะเอาแค่เนี้ยพอนานเลยวะน้องเอ๋อันนี้เราจะมาเก้ามาอีกไหมเก้ามาฮ่าฮ่าฮ่า ตาแกรวยด้วยสิเนี่ยแน่เลยคลีเลยเดอไปได้ยาสิยาสิเลยจ้ะตาบ้าด้วยนี่ก็ใช่ไหมฮึอะโกเล่อะโกเล่มูลายมาละแต่ไม่ไอพี่เอาไปยามาละอู้ทำมาไม่รู้ชิโนชิงโกเรียกาเรลุมิวอู้พี่ไอเล่พี่เอาไปยูเก็บยาเฮ้ยชิเนี่ยงามูลายชัวร์งามูบูมูเจียงสาวน่ะละเฮ้ยตาวยาลุลุกยาอินิมายาดิสุล่ะ เดี๋ยวเราจะนั่งจีบอ่ะบาลูนั่งจีบอ่ะเลยกูเลยอะไรโอ้จีจีอ่ะเลยกูเลยมูลอะไรทิ้งลาจีไงนะแล้วซาตัดกูเลยอ่ะจีจีผมยังเล็บยาไหลดาวอ๋อมาเลยโอ้โหกูเลยมูลอะไรทิ้งลุงลีบาลูไปยามเลยสิลามีตัวแม่น้องมาอย่างมั้ง เจ้าตัวอะไรที่มีหน้าเข้าตัวแบบมีเนื้อตุ่นเลยว้าตัวแบบนี้ว้าดีเนี่ยเลยเนี่ยจะเงียบอย่างนี้ก็เนี่ยอย่างมึงน่ะลูกสิ่งส่วนใหญ่เลยตัวเนี่ยเนี่ยนี่กูคงเนี่ยไหนที่มีอ่ะเดี๋ยวใจเลยลูก อะไรจะมูนั่นแหละตอบผิดว่าอะไรเขาทำแบบนี้ที่เขาเลยจะเราบังเดนี่เนี่ยมันไม่มาชังนาเกี่ยสารีเล่าเกี่ยสารีสูชีดาดามีโอ้ยปะยังไงมูนั่นที่ใจเปล่าเปล่าไม่เล่าได้เลยเนี่ยกูก็ไม่เล่าใครเลยกูก็ไม่ติดเลยกูเนี่ยรู้ว่าพ่อแม่มันรู้มีแบบไม่ยอมสั่งไม่ยอมไม่จีบ เดี๋ยวมีเนี่ยเราเอ็ดเดี๋ยวนี้จะกลับไปเอาเลี้ยงช้อนี่ทำไมพ่อมาพิบ่าวน้าอ้นสาวมันไม่ตัวจีใครหรอกเลยพ่อมาพิบ่าวเลยไม่เมียเลยไม่เมียทำไมประกันเลยชื่อในนายเป็นเนี่ยตัวเดียวยังไม่ตามลูกคดีไปแล้วกูตายแล้วแกว่าไม่มาเอ๊ะเสียมาสู้บ้านเดี๋ยวกว่าไม่มามาใจกูสวยน่าสวยกูเสียใจมากเลยนะกูก็รู้ว่ามาตายแล้วเขาบีแกเสียใจอะไรกับตัวมีเอ๊ะน้ำมันตายแล้วสุดเลยพี่ด่าเลยเนาะ ก็เลยว่าน่ะตอนนี้ตัวมันอะไรอยู่ขนาดนี้เนาะตัวมันไม่มีอีตัวเองมันมีเล็บมันลุกขึ้นมามันดีที่มันเล็บที่มันก้าวขาเองอ่ะอาจจะไม่รอดแต่เนี่ยกว้างตาเยอะมันตัวแต่หน้ามันไม่เป็นที่ไปมองเลยน่ารักจังอ่ะอย่ามาบอกมันมีอย่ามาตัวเองเซมนี่เราได้แค่ปีบาลีมีเนาะโอ้เซมนี่เราไม่ต้องเลยตายเออแต่ลูกจะว่าปีมาเลยนายก็เราโดนเนี่ยต้องเลือกก่อนเดี๋ยวต้องย้ายเชียงใหม่ในที่สุดแล้วมันก็ อ๋อไม่มีเอ้กูว่าอย่างนั้นมันจะนายก็ต้องรู้ดีอะเว้ยนี่สั่งมาไม่ได้หรอกอ๋อเอ๊ะตั้งแต่ตาอันสุดตาพี่ทำไม่ได้เลยเด็กเดียวฮ่าฮ่าเกี่ยวฮ่าฮ่าวันนั้นเขาไม่พี่เราจะจดจ่อจดจ่อชีมันมาอุ้งเนาะโอ้น้ำส่วนเลยไม่เบ้ใช่ไหมจะจดจ่อเสียมีเอาจะน้องซีซีไปมาพี่มาวะจะน้องมาอาจารย์กูเชียร์ไม่มีอ่ะป้าอาจารย์เลยเอ้ยมาพี่เกี่ยมมาอย่ามองมาเมียนสิเนี่ยเด็กไม่มีด้วยก้าวซ้อนซีซีนายก้าวซ
်
ကလေးမကြီးဘာကြီးอ่ะမောင်လေးမိုင်နဲ့တွေ့ချင်းလို့ပါဟိုမောင်လေးမိုင်ရဲ့ဘာကြီးပါဟိုအကိုလေးကတော့မရှိဘူးရှင်ယုံသွားပါလေရှင်ဟိုအကိုလေးရခမကကြီးကြီးစောတော့ရှိပါရှင်ဟုတ်ကဲ့ဒီမှာခဏထိုင်ပါအော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကြီးကြီးဒီမှာအကိုလေးရဲ့ဘာကြီးပါဟုတ်ကဲ့ဟိုကျွန်တော်ကမောင်လေးမိုင်ရဲ့ဘာကြီးပါကျွန်တော်နာမည်တက်တူလို့ခေါ်ပါတယ်ခင်ဗျအဲမောင်လေးမိုင်ကျွန်တော်ကိုခေါ်ထားလို့ပါကျွန်တော်ဒီအိမ်မှာတရက်နှစ်ရက်လောက်တက်ခုပ်ဖို့ပါမယ်ထိုင်ပါဦးကျွန်မဖုန်းဆက်ကြည့်လိုက်အောင်မယ်နော်ဟုတ်ကဲ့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 ကဲဦးစောကြီးရှင်ဒီဦးလေးအတွက်အခန်းသွားစီစဉ်ပေးလိုက်ပါဟုတ်ကဲ့ကျမကသမက်ပိုင်ရဲ့ရောက်ခမပါမတ်စောလို့ခေါ်ပါတယ်အိုးမောင်လေးမိုင်ပြောပြောနေတယ်သူရောက်ခမကိုကျုပ်ကထင်တော်ထင်မထားဘူးတကယ်တွေ့လိုက်တော့လေငယ်ငယ်ချောချောလေးပဲသမက်ပိုင်ဘာတွေရှောက်ပြောထားပါလဲဒီလူကြီးငါ့ကိုကြည့်နေတဲ့မျက်လုံးတွေကတမျိုးပဲမောင်လေးမိုင်ကမင်္ဂလာဆောင်ပြီးတော့ကျုပ်စီကိုဖုန်းထက်တာ။ဘာကြီးရေတဲ့မြို့ကိုရောက်လာလို့ရှိရင်ကျွန်တော်တို့အိမ်မှာတဲလို့ပြုလို့ရတယ်ဆိုတာနဲ့အဲ့ဒါရောက်တော့ရောက်ခဲ့ဒီမှာလာတဲတာ။တရက်နှစ်ရက်လောက်တော့တဲလို့ရတယ်မလား။ဟမ်ရတယ်မလား။ရပါပြီ။ကျုပ်ကနေကားဗျာ။အဲကျုပ်ရဲ့အသက်မွေးဝမ်းကြောင်းပညာကတော့အနှိမ့်နှိမ့်နှိမ့်။အဲကျုပ်နေမှာကတော့အနှိမ့်တယ်တက်တူတက်တူအနှိမ့်တယ်ဆိုတော့ဟော်လေးတကြိုးဟိုးလေးတကြိုးပဲ။ကျုပ်ကလည်းအနိုင်နဲ့ပတ်သက်လို့ရှိရင်ဘာလို့မလဲတော်တော်ကြီးကကျုပ်လက်နဲ့ထိမိလိုက်လို့တော့အိုးတခါတည်းဓာတ်လိုက်သွားသလိုဖြစ်သွားစီရမယ်ဟာမဆော့ကြည့်ရတာမအိုသေးတဲ့လူအပြိုလေးနဲ့ဒူးဆိုသလိုပဲအေးဟိုညောင်းနာညာတာရှိရင်ပြောတော့ဘာမှအာမနာလေကျုပ်ကအပွေးမြင်အပွင့်သိပါတယ်ဗျာမဆော့ရဲ့ပုံစံကြည့်ရတာစေကြောဒီပါတက်သလိုပဲဟုတ်တော့မလားအာမနာနဲ့တော့မောင်လင်းမိုင်နဲ့ကျုံနေရဘာကြီးတော်တာလေအဲ့တော့မဆောရုံနဲ့လည်းအမျိုးတွေဖြစ်သွားပြီပေါ့ဘယ်နဲ့လဲဆန္ဒရှင်နေပြီမယ်လေနေပါရှင်ကျွန်မမညောင်းပါအော်ကျန်အောင်စကြောတက်တာအချိန်မမှန်ဘူးနော်ဟိုနောက်ဆိုရင်လေမေမေဘယ်အချိန်မှစကြောတက်တာဟိုအဆင်ပြေအောင်ကျွန်တော်စီစီပေးမှဖြစ်မှာပါကျွန်တော်မှာအချက်တစ်ခုရှိရမယ်ရတယ်ဟိုပြီးခင်မှာတော့မမြင်စေနဲ့ဒီအကောင့်ဆက်စစ်လိုက်အကောင့်ဆက်လုပ်ပြီးကြာပြီစာပြီးရောဟောဟိုဟိုမစောကလူလွတ်စုကျုပ်ကလည်းတကူကြီးလူလွတ်ပဲဗျာမစောနဲ့ကျွန်တော်တွေကအတူတူပဲနော်ဘဝလူကြီးပဲပေးနာကြစကောလာမှာစမနေတဲ့အကြံလေဟုတ်တော့ရွာလေဟိုဒီမြို့မှာရောက်မှုတော့သကားတို့စကားတို့မပါပါဘူးအလဲသက်တယ်ပဲမရှိဘူးပြောတာမဟုတ်ပါဘူးဟောမြို့ဟာဘာကြီးဟေးဟာမတည့်တာကျွန်တော်လွတ်ပြီပိုလာလာပါလားအော်မာမင်းကအဖိုးကြီးကိုမြောက်ပေးနေတာဟာဘာလဲဒီသခင်မလေးကမင်းရဲ့မဟေသီလားဟုတ်လားဒါဘောဘာကြီးอ่ะအေးဘောဒါကကိုရဲ့ဘာကြီးဥတက်တူးဟင်းเออว่ะครับเออว่ะงาตะมี้อ่ะเลยไม่เอดูหมดหรอกล่ะไม่รู้มาช้อเลยครับเอ้าเล่นมั้ยแม่ตลอดกันก้องได้ก่อนเนาะอืมเออว่ะยะฉันเอาอีซิสกาปิ้วอ่ะเออเออเออไทยไทยฟายฉันมองแท้ว่ามีไอ้นี่ตอนเล่นน่ะเนาะเออเออไปคุยพี่ว่ะเออว่ะครับตั๋วๆๆไม่บ่าวบายอ่ะบายอ่ะบาใส่กูเนี่ยดีโอยောက်ล่ะอ๋อเนมาอะลุกเล้ปาตรงยางหูตက်ล่ะพี่တော့พยาพูสู่บ่าတော့กว่าမင်းဖုန်းထဲမှာငါပြောထားတယ်လေကျွန်တော်မိမယူလို့ရှိရင်အိမ်ခွဲနေမှာတဲ့အဲ့တော့မင်းဆိုငါလွတ်လွတ်လပ်လပ်နေရမှာလေကွာအဲ့ကြောင့်မင်းတို့အိမ်မှာလာတဲတာသမီးညီယောက်ျားရဲ့ဦးလေးဆိုတဲ့သူအောက်မှာရောက်နေတာတွေ့တာဟုတ်ကဲ့မင်းတွေ့လေညီယောက်ျားအောင်မင်းရရိုးရိုးသားသားလေးတို့ထင်တာပါလေလက်ဆက်တော့ဒင်းကအတွင်းကျိတ်ကြိတ်ကြံနေတဲ့ကောင်ကိုဘာဖြစ်လို့လဲမင်းမညောင်းနှောင်နှိပ်ပေးဖို့အတွက်အချိန်မရွေးအဆင်ပြေစေရမယ်မကြမီလာမီညောဆိုပြီးမမေကိုပြောသွားတယ်ကို။ဟုတ်ကဲ့မေတမီးသိရင်လေဘာဖြစ်လို့လဲ။အေးအဲ့ဒီပြောသွားတဲ့နေ့မှာပဲသူ့ဘာကြီးလာဦးလေးလာအဲ့ဒီလူကြီးရောက်လာတယ်ကွ။အဲ့ဒီလူကအနှိမ့်တယ်ကြီးတဲ့။ဟမ်။ဟောဒါနဲ့မင်းမိပါတွေရောကျမ်းမာကြီးတွေပါကြီးကောင်းနေတာ။ဟာကျမ်းမာကြီးရောတောင်းတောင်းမီလေ။ကောင်းတယ်ကောင်းတယ်ကောင်းတယ်။ဟာဘာကြီးဘာကြီးဒီမှာဘယ်နှစ်ရက်လောက်နေဖို့စိတ်ကူးထားလဲ။ဒီဘာကြီးကတော့တရက်နှစ်ရက်လောက်နေပြီဘုရားဆုံးဖူးပြီးပြန်မယ်လို့တော့စိတ်ကူးတာပဲကွ။ကောင်းနေကောင်းနေဗိုက်မိမိကစကားရလေရိတဲ့တဲ့နေပြောတယ်မိမိကငငယ်ချောချောလေးရှိသေးတယ်သူကလည်းလူလို့မိမိကလည်းလူလို့ဒါမျိုးတွေမိမိပြောတယ်တမီးဒီလူရအဲ့လိုပဲပြောရတယ်အေးငါ့ကိုအဲ့လိုပြောတာသိတာပါလေဒီလူရုပ်ကိုကြည့်ရလဲနှာဘူးရုပ်ပေါ့မလားဒါတွေအားလုံးကညီယောက်ျားရဲ့လက်ချက်ပဲ
ငါ့ကိုဒီအိမ်ပေါ်မှာမနေစေချင်လို့သူ့လူနဲ့ငါ့ကိုဒါလာပြီးတော့ကြံ့နာပဲကွ။ဟုတ်တယ်ဟုတ်တယ်။သူ့လမ်းချဖြစ်နိုင်တယ်။ဖြစ်နိုင်တာမဟုတ်ဘူးသမီး။သေကိုသေးကြတယ်။ဒါကြောင့်စကားပုံရှိတာပဲသမီး။တစ်ကောက်ဝါကောက်တာမြင်နေတာလူကောက်တာမမြင်နိုင်ဘူးဆိုတာဒါပဲ။တော်တော်ရုံမာတဲ့ကောင်ဟာ။နေပါစေမေ။သမီးနဲ့တွေ့မယ်။ညာစာအုပ်ငှက်ထားလာလို့။ရှင်မို့ဘာများမနေလဲ။ ตําแม่ไปหลุดล่ะดิตู่เลยง่ายขอล่ะงาดอซาถั่วลงตุ้ยตัดตาบ่เฮ้โหจิจิหญ้าเนี่ยตาเนี่ยไม่ป้องพี่รู้สิเลยป้องๆแล้วอ่ะล่ะกิล่ะอ๋อซ้อลาแก่ไปเนี่ยจ้ามาหมดล่ะงาอ๋อหรอเฮ้อ๋อซ้ออ่ะซิ้นอ๋อเราโน้ดอ่ะลงพ่อกาเนี่ยญาลาเยอะเนี่ยแกตั้วครับญีกันกันสิจ้างาดิงาน้องงางาถ่าล่ะโอเคครับ ဘာကြီးကတော့ကြည့်လိုက်။မင်းမင်းသင်စားတဲ့မြန်စင်းစားကြည့်ပါဦး။မင်းအိမ်မက်နေမြန်မက်။မဟုတ်ရပါဘူးငါသမီးရဲ့။ဒီအနှိမ့်တွေမှအနှိမ့်တွေဆစ်စစ်ပါကြီး။မမေကိုလက်ဖက်လို့တော့မမေလက်ပြီးနိုးသွားတာပါ။ဒါရှင်မမေသမီးလို့စီကိုတက်လာမှာသူကပြန်ထွက်သွားတာမသိဘူး။ချစ်ပါဘောကြီး။ဒါညီယောက်ကြားလက်ချက်ပဲငါသိတယ်။ညီယောက်ကြားအကျင့်ရုပ်တာပဲသူ့ဦးလေးနဲ့ငါ့ကိုကြံခိုင်းတာသိကြတယ
ramai tu kurus ye. Ada kurus le. Bayi ale, ini ni yang mewah tada deh mian. Atu yang mewah ini, tinggu ye ye kah dah temen cah deh. Atu ini biar ini, mana lemon yang bahama mesti lo. Ah, bayi ale, elu, tapi yo yang ye leh ye ale mian. Tak kalau ni, tu mema ni jamie bi kuem lo pihon. Tu mema, tu mema ini tu tua aje. Anak bayi a ini le ego jamie tu mema ini ulah aje. Mana mule leh oh, biar mi bahama mesti lo, biar. Ada lau dong belah he. Ah, ini mana oh jeje pihon. Tu mema aku wenci lo rame. Ah, betul aku ini betul awal esok dia luar live dia kerja, siapa tu biar. Ah, ternyata sampai panai cima. Behom leh mi eh, bayi ni leh dah pihon dah mi ya. Amalito, amalia biar.阿妹，你想干啥？干嘛？你别抓！好，妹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 。哦，啊，你来了，等你了。不要了，你。哎，吴总，你妈，俺们对吧？放过一个。 啥子呀？你呀，公公的，我嘛你弄啊了，就啊啥子的，你能咋的呀？那个哟，你，没有阳光。阿妹，阿妹，听我了啦，我现在一个人来，别到那边，到那边。你个咪个咪的呀？不讲的。 妈，你家那里，妈的娘，一边了，家里边的娘，这你家那里。哎，俺们那家那喏，把一脸的都要了，真的嘞，家里不要多没。嘿嘿。是干啥的？对谁那边？哦哦哦，俺注意，俺没有嘛，我就不要多啦，不要家里边的，我们不要啦，哎。不，你这出去不？哎，叫他把我们。嗯。阿哥嘞，妈妈来了，明天上班啥时候回来？ 不要的嘛，亏的哎。好了。好的。好。大孙呢？俺注意，妹妹嘛，白鸡皮瓜。好的，妹妈咪啊，高温细皮水嘞，我连么姨妈大呢，我表情俺也能生的来，细的爸妈连啥钱水，道歉水的爸妈么细了。哎，表表俺那说，可那没有可嘛家里，俺们六六皮的，都来了高温细的嘛。好的，把你小表呢，哎，有家么细。 我微信嘛嘞，我有好多多的，我这俺那不是把俺这点天啊哩表妹来，嘿嘿，哎，俺注意，哎，屋里弟妹们话不要总共小区不留钱，伢干那边有话不变咯，喏，还有没来来过北门的那咯，没啊，楼高的伢的，俺喊俺的伢的，干俺不咯不变咯，喏，好不咯？好的，好的，好的。 什么？你们搞了？什么？不过我睡熟眠了。睡不熟吧？那什么耶？伢把伊的肚皮骨都把门那么低下了。给吧，先不求我三两皮肉多好嘞，喏。要么我咖啡么倒茶壶是咯，肉多还干柴，我先摸着壶来煮呗。 你那冷不？姐，你妈别买你那东西。伢嘞也别打了，拿钱来拿吧嘞。不过我们多了么皮肤什么？不过伢那边那妈嘞，你们稍微注意点啦。 好的，你们俺谁讲的？六年了，讲，你他们追来，把人家对象全部不要追他了。好的，好的，好的。哎，不要，你们讲起打了包子，你对象谁带他？哎呀，你们讲起你们在哪里负责家了？哈哈哈，哥俩的，我妈的，人家带的呢。哈哈哈，吃大包，俺吃他妈的，你那个都我包你。好的，那是人家，你这老公吃掉，也让俺包没，你俺妈那个没了。俺没包过嘞，谁吃了？好的。
ni tiga piala lah. Tiga bah tu mii, mimi ni si ni ni bi, mimi nana ku sasa jala ba. Nampu, lusha. Eh lah jang piala bah tu mii, piala ni ni masoro noya jam. Yang jah tu lembu hari, tiga sari ya, wadana ku para, eh lah turu ye bizar ibe. Turu na paju tidi caca tobi, nampu tidi caca suai nai ma. Mahu luar oli, si ma tu idem ya cane, ho wensa di wensa ne, yang jah alu turu jibe ngah tu mii. Tu Allah di laut dalam mana, tapi macam mana? Jang tu rasa tak koy. Eh, tu dia macam, tu uli sulai hari le di time. Nya kami makan yang lain, mana cara bapa mesti ubi ni biasa. Tapi jadi ada nyanyi ni bai. Tu le, eh lu mian biasa ni mabo. Nya nak apa cipal lah? Nya lu apa cipun nak kah apa buat ni? Mereka mungkin ada pilihan ni. Eh, ada senja jero ngah tu mii. Belau outan caca le hari le sulah. Macam pun macam pun, ni awak jauh di sini lu terlalu macam pun. Kang kang kain dua macam yang ada mi, cedok bersu mui suai jo pi angun niko biar ma, ada mi, mau nak dia thalai do. Ha, semua belum coba. Siapa macam dia ni? Ha, ngaruh cuci ni kau jalan macam ni zalim tu bina dua hari kuah. Okay, main siapa? Hei, ni mana? Cina belum leh kuah. Hey, okay mah, subi ni lu siayu main ni bilang, hey ha. Main jiro okay mah subi balak gua. Ayo dia bayi bayi orang biasa na ya pulang show dua dide. Ngapua ni, main mah lembji, yok mah lembji, pin ni bi. Hahaha. Ugang tazin biasa lu main nyaza ngapau nyane gua gua, hala ya. Hey, main ha, aku tu hisam weh ada gua. Ha, weh ada bau gua. Kenapa gua? Main yok mah jiro, main mah gua. Amnya dua bi, aci dua weh doa. Di ni beri sah tau weh lai doa ya. Hey. Di sini ni, kau nari alu tak kau nai sini no? Eh, ngaruh ni. Ngah mima ye syabia dah se awam beror, apa yang paling piat malay suri suri bukan ni ada aku. Sini na, wih na piat berlalu no ya. Tunggu muni zaman ni, tengen ni. Di ni we mae risau tua we lai do. Di ni kalau tanya gua ni, mae yau kama je, di ni ajarie show beyo ni makau. Mae mima apa ajarie show, mae siu duduk cakar lagi mae. Hea, di ni ali, nyasau mae baik gua sahura biar hari do. Hea. Mereka biarlah di sana, no. Dengan biarlah warga, ni aja mereka pilih dia mah, sahaja warga. Anak tanjung, mereka kongsi warga, eh, ni sahul mah, naya. Luya maya li, ye bo luna tenggali wa korang mah, naya. Iqbal, eh, asalnya, yang kemari ye cuci, yang kemari ye cuci, pih, eh, ni kalau tengok tahu kalau macam. Dah asalnya, anak ni eh biarlah tahu warga. Dah warga. Jadi apa tengah ni? อ๋อใช่มันมาลายได้เลยฮะมีมาก็ว่าเจ้าหนี้เลี้ยงชีวิตอยู่บ้านก็มาลายยามาเลยมีมาอ๋อบ้านเลยนี่ก็เลยทำไปเป็นเรื่องหัวใจเลยยามาละนี่ใช่มันมีหัวใจเลยล่ะยากมากเลยเต้นเนี่ยช่วยอารมณ์เยอะกว่าก็เลี้ยงไปมีมาไม่มาแล้วเราอ๋อเนี่ยดีกว่าเลี้ยงก็ไม่พอใจไหม ใช่ไหมเราเลี้ยงมาเราสัตว์ทอดจะไม่เงี้ยเลยจะมาเราทำอยู่ก็เลยก็จะจ้าวมันโจ้จ้าวเนี่ยทีนี้ใช่ไหมนะพงขวาบ้านเนี่ยฮะมีมุมมีใบเช่าเบี้ยวเนี่ยเลยกว่าบ้านเราก็เลยก็จะจ้าวนี่รู้เลยกูยังไม่เอาเช็ดเลยกว่าเอ้ยมีมุมเอ็มมีอยู่เลยยกขึ้นมาอีสุ่ยไหมเอ็มยืนเตี้ยวรู้เช็ดเลยกูก็บ้านเนี่ยเราไม่รู้เลยเบี้ยวเห็นไหมว่าสกายมันเบี้ยวมาเลยกว่าแต่ยังไม่เสร็จเลยนี่ก็เลยทำเว็บยามไปจีไก
นอกกว่านั้นกว่าดาอยู่ฉาราซะมากว่าจม่าจะมาเชื่อไปฉานะนัมเบอร์1เชชื่ออย่ามูมูอ่างตอดละแม้ๆไอ้งัวมาเสียเสียงชื่นแจ่นเลยตะเกเรากูอย่ามูอ่างตอดละกว่ากูจริงอ่ะสอดละเมียวซออนซอเอาไปจิบาฮะถ้าซอชื่นแน่อนซอเนี่ยป้องแจ่นน่ะก็ห่อล่ะนัมเบอร์1เชชื่นแน่อนซอเนี่ยบาลุโลผิดเนี่ยดิอ้าวบาดิชอกเปียวเนี่ยได้จมูกกูแน่อนซอเนี่ยบาเปียมาเลยกว่าฮะบาเปียมาเลยชื่อชื่อไม่ติดหูล่ะ ရှင်တော့ဖြစ်နေအောင်မင်းမဲကိုယ်တိုင်လည်းမင်းနဲ့ကျမမျက်စိနဲ့တန်းနေနေဟာအချစ်ကြီးတမဒီထပ်ပေါ်ချစ်ပြပါမယ်လို့ရှင်းပစကပြောခဲ့ရလေအဲ့နမနဲ့အချက်ရှင်မမင်းစကားတို့တို့ပြောရင်ကောင်းမယ်မင်းအထင်လွဲနေရအဖြစ်မှန်နမတောင်းချက်မင်းမေစကြောတိုင်အချိန်မင်းစကြောဆွဲနေနေအောင်စီစဉ်ပေးပါမယ်မကြမီလာမီမျောလို့ရှင်းပြောခဲ့ရလေပြီးတော့ရှင်းပါရရှင်းခေါ်လိုက်အခုရှင်းပါရကျမမေခံနေဝင်ပြီကျမမေ
แล้วเว้ยกู
ကိုဘာပြောချင်လဲဆိုတော့မသိပါဘူးကွာ။နမလေးချက်မှဒီစားကိုရှင်းကြည့်။အဲ့ဒါကိုမသိဘူး။ဘာမသိဘူးလဲ။ဒီစားကရှင်းစပွဲအန်စွဲရနေတွေ့ရနေ။ဒီလောက်သက်သေတခုလုံးရှိနေတာ။ရှင်မမေအိမ်မနေချာကိုတန်စီနေရမှာလား။ဒီဟာပြည့်ပြည့်ကြမ်းပြည့်ပြည့်ပါလေ။ဒါကကိုစားမဟုတ်ပါဘူး။ရှင်းတကယ်ပြောင်းနေပြောင်းစားပဲ။ကျမကဒီမှာလက်ဆုပ်လက်ကင်နဲ့သက်သေတခုလုံးရှိနေအောင်ဖိပိုက်ရင်းနေတယ်ရဲ့။ဒါနံပါတ်၄ချက်နံပါတ်၅ချက်ကရှင်တီနဲ့ဝယ်ပေးလိုက်တဲ့အနှိုက်ကလထိုင်နေ။အဲ့ဒါမင်းအမေအကျိုးတက်တာကြီးပြေအောင်အတွက်စေတနာနဲ့ဝယ်ပေးလိုက်တာကွာ။ဟာစေတနာနဲ့ဟလားမင်းကြံကမသိမြအောင်မင်းနေမောင်လင်းပိုင်။ငါ့ကိုဇက်ကြောမဆွဲပေးချင်တာနဲ့မင်းထားရလုပ်နေတာ။ရောက်ကမအိမ်မော်တက်လာတာဟာဝေကုန်ကြီးကြများပါလားဆိုတော့ထင်လို့မင်းထွင်တာ။ဒါငါ့ကိုတက်တက်မဲ့မင်းရွက်တိုက်နေတာပဲ။ကဲဆွဲချက်တော့တင်ပြီးစစ်တန်ချဖို့ပဲကျော်အမေနဲ့လူတွေရောက်မှကိုစော်ထားတယ်ပြောတယ်။အေးဒါမှငါသမီးရှီယာအရိုးတကယ်ကြီးလင်းပိုင်အောင်ရပါလေဗျာ။အရိုးကောင်ကြီးကအခုချိန်တော့ဆိုကောင်းစားနေတော့ပြီကွာနော်။ဒီတခါတော့ဟုတ်လားညသာတဝါတပြေးစားမှာပါကွာ။ကျေးဇူးရောမေယာ။ဟဲ့လူရင်းဒီဟိုကောင်လင်းပိုင်ဖြစ်တော့တယ်ကွာ။အောင်မြင်မှုအတိုင်းမှဆင်ရွှဲအောင်ဆိုပြီးလာတာဖြစ်နေတယ်။ငါသွားဖွင့်လိုက်နော်။အေးလာပြီ။ဖေ။ဟိုးစားဘလို့ဖြစ်တာတော့။တောက်။ဒီတကားတကယ်တောက်အောင်မြင်သွားပြီဒီကောင်တကယ်ဆင်းသွားပြီဟာဟေးမင်းရောက်ခမကြီးအိမ်ကဆင်းသွားပြီဟုတ်လားငါဟမ်ဟေးမင်းအိမ်ကဆင်းလာဟုတ်လားဟုတ်တယ်မင်းမမျက်နှာမကြည့်ချင်အဲ့ဒီရောက်ခမကြီးမျက်နှာလောက်မကြည့်ချင်လို့ကွာဘာလို့ဖြစ်လာလဲကွာငါတို့လည်းတေးချာရှင်းပြစမ်းပါဟိုဟိုအနှိတ်ကလေးထိုင်ကြောင်းမင်းအဆင်ပြေရမှာလေကွာအေးအဲ့အနှိတ်ကလေးထိုင်ကြောင်းအနှိတ်ခံလိုက်ရတယ်ငါနဘူးကြည့်လိုက်ရောဒါဖြင့်ဟိုးစာညစာငက်ခဲ့ပြန်ပြီကောစေတနာနဲ့မတန်တဲ့ဟာညစ်တဲ့တရားနဲ့မတန်တဲ့ဟာငါတို့လည်းတရားရှင်းပြပါအောင်ကွာငါတို့နားမလည်တော့ဘူးကွာမင်းငါ့ကိုမြောက်ပေးလိုက်တာလေအဓိကတည်းကမင်းပဲအာအမေနဲ့လူတွေရောက်ခမကိုစော့ထားတယ်ကွာဟာဟဲ့ဟင်းကငါအလဲပွဲဖြစ်လာအောင်ပျော်နေနိုင်တယ်ပေါ့ဟုတ်လားအခုတော့ရှိရနော်ငါလုံးဝအိမ်မပြောင်းမင်းတို့နဲ့နေပါဟာငါတို့ကအေးစေးစေးပဲနေလို့ရတယ်မင်းကနေတတ်လို့လားဟာလို့မနေနိုင်ရမှာလေနေနိုင်မှာပေါ့ရောက်ကမကြီးမှမရှိတာဟာဟဲ့ရောက်ကမဆိုတဲ့အတော့ငါကြောက်မကြားချင်တာနော်ဖြစ်နိုင်လေအဲ့ညမဟောဟာရတဲ့ရောက်ကမဆိုအယူဖြတ်ပလိုက်ချင်ဘယ်နဲ့မိမနဲ့အစီအပြေရတာလဲအေးရောက်ကမကြီးဆီယမ်မကြီးဝင်လို့ဒီလိုစေတနာရှုတော့ပြစ်ဖြစ်လာတာကွာဟဲ့လေးမတော်တော့ကွာမင်းတောက်ခူးတာလည်းမဟုတ်ပဲနဲ့မူးတာတခြားခံစားရတာတခြားကွာငါထင်နေမင်းမိမရမုံကမင်းကိုချစ်တယ်လို့မင်းရောက်ကမကြီးကလည်းမင်းကိုမမုန်းတော့ပါဘူးကွာမင်းတို့တွေကြားထဲမှာတခုခုလွဲနေတာဖြစ်လိမ့်မယ်ကွာမင်းစိတ်ထဲမှာရှောင်းမလုပ်ပါနဲ့ကွာဟုတ်တယ်လင်းပိုင်မင်းဟိုးစာဖြစ်ရင်ဟိုးစာတွေဖြစ်ကုန်ပဲဟုတ်တယ်တော့ရောက်ဟိုးစာမင်းပြောတာအားမရောင်းကုန်ပြီကွာတေချာနားလည်အောင်ရှင်းပြပါအေးအေးပါကွာမလင်းပိုင်အခုလောက်ဆိုရင်မင်းမိမနဲ့ရောက်ခမကွာသူတို့ဘာသာသူတို့မှားမှန်သိနေတော့ပါပြီပြဿနာအမင်းဒီတက်ပို့ပြီးကြီးထွားအောင်မလုပ်ပါနဲ့ကွာမင်းပြန်လိုက်ညောင်းညောင်းလိုက်ပို့ပဲနော်ဟာဟာအိမ်ပြန်မှာဟုတ်လားအေးလေဟိုဟိုအိုးတကားကွာမင်းတကယ်မမူးလို့ဟိုးစာဖြစ်တာအေးမင်းအခုတကယ်မူးပြီးတော့မင်းမိမနဲ့ရောက်ခမအောင်ရည်ကြည့်လိုက်ဟိုဥစားပြတ်သွားလိမ့်မယ်အာပြောတော့ယုံအေးအေးဒီရေကအေးဦးနားလည်ခင်ပြန်လာပြီကွာဘာလို့လဲတော့မကြိုကြဘူးလားဟမ်ဟုတ်ပြီအခုလေးပြန်ရပြီအေးပြန်ရပြီဟဲ့ဒီမှယုံအေးငါကလည်းဒီလိုလားကြိုးလို့ပြောလိုက်အဒီရရှင်စီရံသူ
ไอ้ยาตะขาเอ้ยเปล่าอะแม่กูล่ะเด้อลูกอะลาซื้ออยู่เปล่าล่ะป่ะอะลาซื้อลาบาบิดาบาบิอะแม่ก็ข้อตกลงอ้าอ้าอ้าไอ้ยาอ้าอ้าอะแม่นี่อ่ะชีโจมาเอ้ามัดซ้อเนี่ยอสุไม่เลยอะแม่มาตายอ๋อเอาไม่มีหรอกเลยเปล่าบาไม่รู้จนเอาหลอมีอ่ะล่ะเด้เมียอ๋อจนเอาไม่มีหรอกซ้อหลอมีอ่ะล่ะเด้เมีย คนนั้นเนี่ยโหแม่ฉิตะมีเลยโหจนว่าตะมีเหรอตะมีเอ๋จั่วลาบาบิชื่อโกเลยลาบาบิมะก้าวเนี่ยญิจิริโหซื้อจ้อไม่อยากหรอลินนีซฉินตีมาแค่ตะมีป้านี่ชื่อลินนีซเซียวฉินยอก็สีดาวเปมาแหละไอ้อะไรมองเนี่ยอสุไม่แกตะมีเอ๋เปล่าเนี่ยจ่าบาเลยคุยมีกอกจีรอสุไม่อยู่อ่ะ มารู้อมีอ่ะเนี่ยแหละมีโชว์ไล่จ่ายอ่ะล่ะฮะๆมาเลยลุกไปเลยไม่ผิดผู้ไม่ผิดผู้ไม่ผิดผู้อะกูไอ้เปลี่ยนลูกกูไม่ผิดป่าวกว่าอ๋อไม่อ่ะแหละกว่ากูเองกูเปลี่ยนน่ะเว้ยบาผิดลูกไม่ผิดอ่ะมาเว้ยกว่าบาลูกแล้วสรอกไอ้ดอปอเนี่ยยกขึ้นมาอีอ่ะต่อยงเนี่ยอิ่มปี้มาบ่ฮู้ไอ้พี่ก็ตัวมีละมาลิเป็นลุกมาตูเสียไม้ลูกน่ะยมุนไหนก็ลักขันเย็นมาหมดดิ เฮ้ยไม่เปล่าหรอกโอ้ซาผิดเลยแกกว่าตุยปู่นี่ตรงสรแล้วลูกเย็นแท้สรอย่างนี้โหไม่อี้จ้ําแม้เนี่ยมีดอกนี่ถัดตอกกันเลยมั้ยญาสาง้ําแม้ดูๆดีมาไอ้ญาไอ้ไล่บ่าတော့กว่าพะยะงาดีไอ้มาไอ้ตาจောက်ลูกတော့บ่ฮู้เนาะหมั่นหลอกตาတော့ผิดตัวหน่ะแย่ต้งแย่เนาะดีมาหนีมาเฮ้ยถามมาตะแม่ไม่ရှိတဲ့ญาตาอ๋อไอ้ดิยောက်ขึ้นมาอีงาเลยมา ยอมจ้าไม่ใช่เว้ยเนี่ยไอ้ยาเนี่ยยาตาบ่เลยตู้ตะมีตบป๊อกว่ะแกบอกว่าหุบป่ะมั้ยเมนตบอไดนี่มาเอ้ยเนาะนอกเนี่ยต้องอย่างนี้มาเมนเต็กขามาจ้าอ๋อเราก็เปลี่ยนไล่ปุ๊บหุบล่ะเออกูรอเด้อรอตอกตาเลยยัดไล่เด้อเนาะตอรอบอีเอาเลยญาไอ้ยาเนาะเหมือนกันเนี่ยก็เลยต้วยโอ้เนี่ยมาต้วยโอ้ตอจาโหสายเลยผิดกูเลยฮะเป็นซะล่ะไอ้ยาถ้าบอกว่า ชิโมยเอ๋เดี๋ยวบ่เดี๋ยวบ่เนี่ยเป็นไปได้ก่อเป็นได้ก่อมาเลยเมียงาตะแม่ผิดไปแล้วงาแซจ้อตัดตามาซวยไม่ได้จินน่ะฮอดิดุติยะตะแม่อติสะเสร็จคลีย่าတော့ဇက်จ้อတွေမကဘူးငါတကူလုံးတက်နေတမျာအကျော်တွေအကုန်ဆွဲပြီးရဲ့ဟာငါဒုတိယตะแม่အติဟုတ်လားဟာခင်ဗျားကျွန်တော်မရှိရမယ်ခင်ဗျားရဲ့တမီးကိုလောက်နေပြန်စားမလို့လားဒီမှာ ชิโมจิโร่ไปจิตาเนี่ยเนี่ยเฉลยจะได้แค่มาบ่ฮู้แค่เนี่ยชิโมพี่มาด้วยกันเข้าได้นี่ชื่ออย่างยกขึ้นมาออกมาอเมลุมาตัวมาท่าไหนจ้าชื่อเราเลยเปียวจม้าบาล้วนเนี่ยออกมาชื่อออกกว่ามั้ยตู้อยู่มั้ยฮะเนี่ยก็ออกกว่ามั้ยล่ะกว่ามาไปไหนกว่าชื่อกว่ามาไปไหนเนี่ยจม้าเราตะญะเราไอ้พี่ก็ฮะจะญะเราไอ้พี่ก็เถอะล่ะ เฮ้ยไม่อยากก็จับพี่ไม่ได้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 ไ
ที่ไอ้แม่กับเมาที่ดีไปเลยไอ้แม่กว่าเฮ้ยบ้าอย่าที่ดีไปนะเลยกว่าไม่เห็นงาไอ้หม้อเส้นน่ะนะที่ยกมาอีกว่าจะแต่งหัวตัวละลูกไม่รู้เอาเด้มันน่าจะงาไอ้เดียมาพี่ไหมไม่พอบุษย์ช่องตัวมันเนี่ยโตว่าไหนเลยไอ้เราเก่าไหมอ่ะไอ้ที่ดูดีเก่าไปหมดเลยสวยไปด้วยมากกว่างาด้วยไม่ได้จะมองไม่กล้าจะจับกว่าย้อนเลยไม่เอาอุตส่าห์พี่บาร์เลยโอ้ไม่เอาเลยไม่เอาอุตส่าห์พี่ได้แต่ยินดูเราอุตส่าห์เลยโอ้เช็ดเลยลูกเยอะละกว่าเอาจะเอาเด็กกว่าฉันว่าเอาเช็ดเลยอะไรจะเอาเช็ดเลยฮะฉันเอาเช็ดเอาเลยกว่าไอ้ยักษ์มาอยู่เอาไม่นานหรอกฮะไอ้ของอุตส่าห์นี่ยกมาอยู่ตัวนั้นเนาะเป็ดตะไหนแตกออกมาบ่เอ้ยเนี่ยแหละโลบาจี้ไล่ตากว่าตูตะมี้นานอ่ะยอมเนี่ยอ้าไม่ยอมยกเข้ามาอยู่อ่ะนั่นแหละเนี่ยเดวุษามี้อ้าเมนูบาริชอบเยอะเลยจ้ะเนี่ยกว่าเมนูสึกแกบ่มาจ้าปูล่ะ
မချစ်တော့လဲအောက်ကနန်းနဲ့ဟုတ်အဲ့ဒါမဆိုးဘူးကွာဟိုသမီးကိုချစ်မှတော့ကွာရောက်ခမကြီးလေချစ်လိုက်ပေါ့ကွာအချစ်တော့ဝင်လို့ရှိရင်အပြစ်တော့မမြင်တော့ဘူးတဲ့မေတ္တာဆိုတာအသွားပြန်ရှိပါတယ်ကွာမင်းကရောက်ခမကြီးကိုချစ်ရင်ရောက်ခမကြီးကလည်းမင်းကိုပြန်ချစ်လေဟိုတော့ဟောလဲပဲဟိုကွာဟိုးစာမင်းလည်းညစာမငတ်တော့ဘူးပေါ့ကွာဟုတ်တယ်ပြောမယ်နော်ညှို့ခွင့်ပြပါနော်ပြောရဲကမူးလိုက်ချော်ငါမမူးဘူးမူးကြအောင်ဆောင်းလာတာရက်တောက်လာလို့လုပ်ပြအင်းကြီးမရက်တွေဆွတ်လာဘယ်လိုနန်းကြီးပါအဘာလို့နန်းကြီးရပါလဲကိုလေးရလဲဟိုကြီးကြီးရလေအကိုလေးမူးလာတယ်ထင်လားကြည့်ခိုင်းတာလက်စတဲ့တော့အကိုလေးရကြီးကြီးကိုမျက်လဲပြလိုက်တာဟိုအဲ့ဒါတကယ်ပဲပါလေတကယ်ပါမိုက်မုံရဲ့ပြီးတော့မင်းမငါ့စိတ်ကောင်းပြီလှုပ်လဲမပေါ့ဒီသမင်းကျွေးရရပါတယ်အေးချာချုံပေါ်ပြီးကျွေးထားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြီးတော့နေမကောင်းဖြစ်တာတော့ပေါ့ဆိုနေချာဆေးတိုက်တာနော်အရန်နေကောင်းဖြစ်နေပြီဆိုငါ့ရဲ့ပုံစံကြားလာအကိုလေးရလေမမလေးအရန်ချစ်တာပဲနော်ချစ်တာပေါ့ငါအချစ်သမားလေနေလာတော့သဘောပေါက်နေပါနောက်ဆိုရင်ငါဒီထက်တော့ပုံပြီးချစ်ပြအောင်ရဲတော့ငါသွားမယ်နေငါမလာမမေ့မမေ့ပါဘူးကိုလေးစိတ်ချဒါဒါဆိုဟုတ်တယ်မိုင်မုံရဲ့အကိုလေးကိုတန်ရန်ဖြစ်ပါနဲ့အကူလေးရလေမမရင်မောရမ်းချစ်တာမမကိုကိုကတော့မမေကိုနှင်ထုတ်ချင်နေကြိမ့်နေတယ်ဟုတ်အဲ့ဒါကလည်းမမရင်မောအချင်းလွဲနေတာပါဟုတ်အဲ့ဒီညကလေဘာဥတက်တူကရောင်ပြီးအခန်းရှိတ်ထွက်လာပြီးလက်ကျင်ခန်းလုံနေတာဟုတ်ပြီးတော့လေအခန်းမှာជីជីခန်းနဲ့ဝင်သွားတာအွန်စောလည်းစိတ်မချနဲ့အနောက်ကလည်းကြည့်ရော်လေသူကသူ့ခန်းနဲ့ပြန်ပြီးခွေခွေကလေးအိတ်ပြန်ဟုတ်အဲ့ဒါနဲ့အွန်စောရီအောင်ရီမိတည်ဒါဆိုရမောင်ကအထင်မှားတာပေါ့ဟုတ်တယ်ဘာရဥတက်တူကိုလေကိုလေးခေါ်လာမှာမဟုတ်ဘူးသူကသူရောက်လာရင်တိုက်ဆိုင်သွားတာဘာပဲဖြစ်နင်းကိုလေးကတော့မမေကိုမလိုလားချင်းနေတယ်သူစီမှာရောက်ကမအမြန်ကြီးနီးစားတော့ပြောတတ်သေးပဲဟိုအဲ့ဒါမိုက်မမှားနေတယ်ဘာဖြစ်လို့လဲဟိုအောင်စောကိုစိတ်မဆိုးနဲ့နော်အောင်စောမန္နာပြောမယ်မန္နာပြောသစ္စာပါအောင်စောစကားကိုယုံပေးပါနော်အဲ့ဒီစာအုပ်ကအကိုလေးစာအုပ်မဟုတ်ဘူးကြည့်ကြည့်အကူလေးစပွဲတဲ့ပါထဲတာအွန်စောကိုယ်တိုင်မြင်ခဲ့တယ်။ဟမ်မြင်ခဲ့ရမောဟမ်ကိုကိုကိုညလေးကိုရပြီလားခေတော့ပါကိုရပြီလားကိုလေးရမောလည်းနေတယ်ဒီမောင်တို့ကိုပြောရမယ်။ဘာလို့ဒီမောင်ဖမ်းသွားလဲ။ဆားပါအောင်ဒီမောင်ရဲ့။ဈားလေးသိမ်းတော့မှလေ။ဒီမောင်ကဒီမောင်နဲ့ဝင်းမှာစိုးနေ။ဒီမောင်လေ။ဟုတ်ပါ။ဒီလိုလေ။ဟာ။ဘာဖြစ်လို့လဲ။ဒီမောင်ကိုမင်းမောင်ကိုဖတ်ထားတယ်။ဖတ်လို့ရ။အာကိုကိုလည်းမင်းပြောရမယ်မကောင်းဘူး။ဟိုကျဲ့တယ်မှာရှက်မောင်ကွာဒီမောင်ရန်လွမ်းနေရာဒီမောင်ဟုတ်အဲ့ဒါဆိုရင်ကိုလိုအခက်နဲ့ပါမယ်လေအခက်နဲ့တော့မရဘူးကိုရမောင်ခဲနဲ့မှာအစောအတန်ရှင်းရင်တော့အဲ့ဆိုမင်းမရှိဘူးလားမင်းမရှိဘူးမိခင်လားဟာကိုကိုလေဆုပြောမယ်ဆိုတော့တည်တည်ချာချာနားထောင်ပါမယ်။ဟုတ်ကဲ့ပြီဟုတ်။သမက်ပါကိုပြန်ခေါ်လိုက်တယ်မင်း။မခေါ်ပါဘူး။သမီးကသူ့ဆိုအရှင်းမုန်းတာ။အဲ့လိုမလုပ်ပါနဲ့သမီးရဲ့
တကယ်တမ်းကျတော့လေတမက်ပါရသမီးကိုသိချစ်ပါတယ်ပြီးတော့သူကလူတော်လူကောင်းလေဒီခေတ်မှာအဲ့လိုခင်မောင်းကောင်းဆိုရှားတယ်သမီးလင်းနိုင်ကုံရှုံးတသက်လုံးလင်းနိုင်မရာတသက်မကြီးပွားတဲ့ငါသမီးလင်းနဲ့မရာရှာနဲ့သွားဆိုသလိုရန်တော့ဖြစ်တာပေါ့သမီးရဲ့အဲ့ဒါသမီးတို့နှစ်ယောက်တယောက်နဲ့တယောက်မချစ်လို့မှမဟုတ်ပဲပြီးတော့အခုဖြစ်သွားတဲ့ကိစ္စတွေအားလုံးမမေပြန်စဉ်းစားကြည့်တော့လေလေသမက်ပိုင်တွေကဘာမှအပြစ်မရှိပါဘူးမမေအမားတွေကခက်များများဆိုတော့မမေမြင်လာတဲ့သမီးရေပြန်ခေါ်လိုက်ပါနော်သမီးသမက်ပိုင်ကမမေကိုသိချစ်တယ်ဆိုတော့မမေသိပါတယ်သမီးရေမမေလည်းသားလေးကိုသားလေးလိုပဲချစ်တာပါပဲဒါပေမဲ့မမေသမီးနဲ့ရှင်လိုက်ရင်တော့လေသမီးကိုအနိုင်ယူစေအနိုင်ရစေခြင်းနဲ့ဇောတွေတော့မမေကတ်သွားတော့ပေါ့ဟောတကယ်တမ်းကျတော့အိမ်အောင်ရေးဆိုတာလေသမီးဘသူကနိုင်ရမယ်ဘသူကသားမယ်ဒါတွေမရှိသင့်ဘူးသိလားအပြန်လန်နားလည်မှုနဲ့ချစ်ရမှာပဲသမီးရဲ့သဘောမိမိအခုလေဘီဒင်းဆရာစီကပြန်လာတာတမက်ပိုင်ပြန်လာဖို့ရေမီမီရေရာကိုအောင်လောက်တာသမီးရဲ့ဘီဒင်းဆရာပြောတယ်သိလားသမီးတမက်ပိုင်ပြန်လာနိုင်မယ်သမီးရဲ့မိမိလေးဝင်ပြီးတော့ဆရာမကြီးလောက်တာသမီးတို့အိမ်တော်ကြီးတွေကမောက်ကမဖြစ်ကုန်လဲကွယ်နောက်ကိုဘယ်တော့မှမမေဝင်မပါတော့ဘူးလို့မမေဆုံးဖြတ်လိုက်ပြီ။တာတုတာတုတာလူ။ကဲသမီးဘာသားလဲ။ကြားတယ်လို့ပဲနော်။အော်။အွန်ဇော်တန်ရှင်းလို့ချင်းစွာနေလို့တူ။ဟုတ်လား။ကဲဟုတ်ပြီသမီး။အဲ့တော့သမီးသွား။သမီးပိုင်အောင်ဖုန်းသွားဆက်။ပြန်လာဖို့ခေါ်လိုက်ပါသမီးရဲ့။ဟုတ်ကဲ့။နော်။မေ။ဟေး။သမီးနဲ့အရင်ခဏကနေခဲ့ပါလား။မလိုက်နိုင်တော့သမီးရဲ့မိမိလေးဒီနေ့သိပ်ပင်မနာပဲခဏသေးလိုက်အောင်မယ်ကဲသွားစကားအုပ်ချူချူသွားတာပြောနော်သမီးပြန်မလာလာအောင်သမီးခေါ်ရမယ်နော်ကဲသွားတော့စကားအုပ်ချူချူသွားတာပြောနော်ဟုတ်ဟာမလေးဟဲ့ဟဲ့ဟဲ့မောင်ချဲမေကြားလားမိမိနားထဲမှာအပန်ချားနေဒီကနေ့အောက်ပါလားမသိဘူးမဟုတ်ပါဘူးအမေကနေ့ကမမားမရှိတော့အမေနားကြားမှာအကောင်ပလောင်နေဝင်နေမှာစိုးလို့ငါပြောနေတာအကောင်ကဖြစ်သမီးတန်ရှင်းလို့လို့တပြက်ကြီးလေးတော့မမရှိဘူးနော်အဲ့တော့လေးမေတေချာလာသမီးရဲ့ဟဲ့ချစ်မင်းချားနေတယ်နော်သမီးနေရတဲ့မှာဘူးဟဲ့နီးလေတယ်ဆိုလဲဘူးတို့ဘီတို့ဖြစ်ရမှာပေါ့အခုကနှာချီတယ်လို့လို့ဘာလို့လို့ပဲအေးငါကြားနေမမရမမဖြစ်ဟဲ့တိတိဟဲ့ခြံမမှာလေလူတယောက်ရက်နေတယ်ဘူးတခိုးများလာမေးဘူးအော်နီးရလေတခိုးပါဆိုမှခြံမမှာရက်နေမလားအဲ့ဒါငါသမက်လေးများလာမသိဘူးဟဲ့ဟဲ့လာကြကိုလီနေခါကြီးရောသွားပြီเวรี่โอติอ่ะเนาะโอติโหลเนี่ยกูเลยทักมาแล้วกูจะไปทําอะไรอ่ะกูเลยคันนี่เนี่ยตัวอะมะลีตําแม่ไปเยตําลีตาดิโยกนี่แม่เนี่ยชามมาตั้วจุนี่อ่ะตาเนี่ยโหตาเปลี่ยนล่ะพี่แม่เนี่ยพี่ลีแม่เนี่ยอย่างตะดิยอกแล้วเปลี่ยนล่ะโหแม่เนี่ยซะจุซะพี่อ่ะแม่เนี่ยนี่มานี่มาตาเนี่ยพี่ปู่รีบอกหน่อยนะမမေတို့တရားလို့ပြန်လာတာမဟုတ်မင်းမိမောက်တရားလို့ပြန်လာတာ။ဒီမှာကိုလေးမဒီတစ်ခေါက်တော့မမေမျက်နှာကိုထပ်ပြီးလက်ခံနိုင်မယ်နော်။နောက်တစ်ခါတော့နောက်တစ်ခါလုံးပြီးအိမ်ရိုက်တာမင်းနဲ့။သမီးကလည်းဘာတွေပြောနေမှမသိဘူး။အဲ့လည်းပြောနေတာကရခင်တန်းကျတော့သူ့လဲသားကိုလွမ်းလွမ်းလို့ငိုလိုက်ယူလိုက်ဖြစ်နေတယ်။အခုသားကိုတွေ့တော့မှအဲ့ဒီလိုတွေဖြစ်သွားတာ။မိမဆိုတာမာယာများတဲ့သားကြီး။ကဲအဲ့တော့သားတို့တို့အေးအေးဆေးဆေးစကားပြောကြအောင်။မမေတို့မနဲ့ပြန်ပြန်တော့မင်းသား။ပစ္စည်းတွေသိမ်းလိုက်။မေဒီတာမေစားပါမေ။အော်ဤတားလို့စားကြပါကိုရင်စားကြပါ။စားပါမေမေရဲ့မေမေစားရင်လေတားလို့စားရတယ်လို့ပါပဲ။ဒီမှာတားရင်ဒါနဲ့စကားမဆက်မေမေရတကယ်ပြန်မလာရင်ဟုတ်တယ်လေတားရင်ဘာဖြစ်လို့လဲ။မပြန်မနဲ့လားမေမေရဲ့မေမေမရှိဘူးဆိုရင်တားနေတတ်တော့မှာမဟုတ်ဘူးမေမေက။ကျန်ခါလေးဘွမ်းပြလိုက်ရပါပြန်လာတယ်ချစ်မိမိရေမြဲမြဲပြန်လေကောင်းလေတဲ့ကို
ูว่าเราเชื่อไม่ได้เดี๋ยวพี่อาจจะไม่รู้เลยรู้เลยไม่ได้เชื่อสักเงินสักจนาซ่าสุดหรอกรู้จริงสิหรอตารู้ไม่รู้หลับบุกอนี่จริงจังเลยเออตารู้อีซีซีรู้ๆหลับๆเปล่าจ้ะมามีเปลี่ยนมั้ยไม่ทําจะไม่มีลาเลยมั้ยตาเนาะตะมี่โอเคมามี่ครับเฮ้ไปลุกๆเฮ้งาตะมี่ไม่มาไม่ได้เลยมามี่ฮะเฮ็ดโหเฮ้โหหามะล่ะมาตะมี่เอ้าไปที่ได้ไซนาไม่ได้กูตาอีกูเกษะบลูเลยตะมี่มาลาชิวิมาลาล่ะดิไปจ้าพี่ตะมะป่ายเมนเนาะอภัยผิดพี่ฮ่าตะแกงดิฮ่าวันตาไล่ตาเม้งมาเอวันตาไล่ตาอะสออเมเลอบวาดิพี่บ่เนาะอีมาซ้อโหลอะเปียวเลยเปียวเลยเล้นใหม่เลยอภัยผิดพี่อเมเลอบวาดิพี่ပြောလိုက်တာမိမရဲ့ကျေးဇူးများကြီးတင်ပါတယ်မိမရဲ့ကျေးဇူးများကြီးတင်ပါတယ်ကွာဒါလေးဘာမှအားမနေနဲ့နော်ကိုဝန်ဆောင်ဆောင်ရှောက်တဲ့ညီကလေးမွေးဖားပြီးတဲ့အခါမှာအဲကလေးကိုပြုစုဆောင်ရှောက်တာတွေအမီရှော်တာတွေအားလုံးအားလုံးမိမလက်ထပ်တင်ပေးမိဟုတ်ကဲ့မိမရှိနေမှဖြစ်မှာပါမိမမပြန်တော့ဦးသားရဲ့